페이퍼릴라 28년 입기발이야. 저도 세세도 비하냐. 드나이 홀라게라. 디니 코네야 피바비. 디니도 송달로 야오메 봄시우. 내편아 라우자마. 송달비 야오나. 디니 다 세비로 코네야 미아오메 피네 세비오 자오. 저도 리뷰라게 자레. เจ้าอย่าทรุษิเนี่ยไอ้นี่แหละนี่แหละนี่แหละกันขับไปเยอะว่ะเลยเอ้อบาเลยรู้สึกสิตบาวะเตสาตบาวะเตยาหาเตยาไม่ถูกตรุลูรีจินต้องจ่ายอ่ะแม้เตยาไม่ถูกตบาวะเตยาหาตะเกจ่าเราลูรีเนี่ยไม่ตัดสายกูอริยะเตยาหาลูรีจินต้องจ่ายอ่ะแม้เตยาผิดเตลูรีเนี่ยยูยูเตยาหา อริยะเตยาอะตะเกเรตบาวะเตยาหมอบูรู้สึกเลยจ้ะเอาโหลเอ้าบอกล่ะครับอย่าเอ้าบอกล่ะผิดเลยด้วยอริยะเตยาสรว่าตบาวะเตยาเป็นบ่ถูกล่ะเนี่ยทีจริงตัดจ๋าเลยบาไม่รู้เลยสิเนาะตะกะบาลงมาฉิเนี่ยแหละภาษาเตยาหลุสรได้อย่างเนี่ย อริยะเตยาโหแลตรุปฏิณีจาโรตมุฏิเตยาเนี่ยแหละติณีอะไรขับมาတော့อแค่แค่จုံญาโหตมุฏิเตยานี่ภิกขะละเตยาโหเตยาเอ่อเนี่ยแม้งสารีผิดจาอาจารย์ผิดจาโคจาสู้จาเลยจากောက်จาแล้วลูกฤทธิ์ผิดจาล่ะรู้สึกได้ขนาดจาโรเอ้อนี่หาတော့ဖြင့်ตมุฏิเตยาหาတော့ဖြင့်อ่าไม่เต็มอย่างกูสู้ไปတော့ ตบาวะเนี่ยไปแท้ซิ้นပြီးတော့ตบาวะကိုပဲရှုကြည့်ပြီးတော့ထိချတယ်တတ်တယ်အဲအနေထားတွေကိုသွားဖို့လာဖို့ဖြစ်ဖို့ပြတ်ဖို့တွေကိုကြည့်ကြတယ်အဲအဲ့ဒါလိုတွေကြည့်ကြရင်ကနေပြီးတော့တဘာဝတရားဘက်ကိုသူတို့ဘုန်းတော်တွေစိုက်သွားကြတယ်စိုက်သွားတဲ့အခါကျတော့အဲ့ဒီတဘာဝတရားဟာတရားပဲလို့ဆိုတာမျိုးလို့ ဒါတော့လူတိုင်းလည်းမသိနိုင်တာဖြစ်တဲ့အတွက်လူတိုင်းသိတာတဲ့လွန်နဲ့သတိပြီအဲပြောမစင်တော့လဲရှေးခါကပြောတဲ့စကားအရဆိုတော့ဥဒ္ဒရိမနုဿဓမ္မဟိုအနှစ်ပေးတဲ့ခါမှာလူတို့ရဲ့သဘောဓမ္မထက်လူတို့ရဲ့ကုသလကာမပဋ္ဌာဓမ္မထက်လွန်နဲ့ဓမ္မပေါ့တဘာဝဓမ္မကိုဥဒ္ဒရိမနုဿဓမ္မလို့ထင်ကြတယ်မှန်ပါဘာဖြစ်လို့လို့စင်တော့ ဥဒ္ဓရိဆိုတာကိုတို့ကအလွန်လို့ပြန်လာဟုတ်ဗျာလွန်လာလို့ပြန်လာပါအဲမနုဿဓမ္မကတော့လူဓမ္မပေါ့လူတိုင်းရဲ့ကျင့်နေကြဓမ္မတဲ့လွန်တဲ့ဓမ္မဖြစ်လို့ဥဒ္ဓရိမနုဿဓမ္မဒါတဘာဝဓမ္မကိုဥဒ္ဓရိမနုဿဓမ္မလို့ပြန်냐ဟုတ်တာပေါ့တဘာဝဓမ္မကိုလူတိုင်းကအာယုံမထားဘူးလူတိုင်းကဥဒ္ဓေချက်မထားဘူးဒါကြောင့်မလို့အဲ့ဒါကိုလူလွန်တဲ့တရားဥဒ္ဓရိမနုဿဓမ္မလို့ဆိုပြီ
ဟိုမှာခရိယံဆိုလို့ရှိရင်ခရိယံရဲ့ပထမဗေမတိရမယ်ရာဟာဘုရားသခင်ပဲအဲဘုရားသခင်ပဲလို့ဆိုတော့ဘုရားသခင်လူတိုင်းပဲတိနိုင်မှာလဲပေါ့အဲတော့ကြောင့်သူတို့ဘာသာဝင်နေဖြစ်ဖို့ရံသူတို့ရဲ့ကလေးတွေကိုဆိုဘာသာတွင်းနေဆိုပြီးတော့ဒီပပ္ပတိစ်လို့ဆိုရဲခိုင်ရနေပြီးတော့ဘာသာတွင်းတာဆိုသူတို့ရေးနေခိုင်းလို့လို့သူတို့ခေါ်ရကြတယ်အရင်တကဆိုရေးတဲ့ကလေးတွေကိုအနှစ်တာပဲဗျာဟောဆယ်နှစ်လောက်ဆယ်နှစ်နှစ်လောက်ရှိတဲ့ကလေးလေးတွေလို့ထင်ပါတယ်ဒီတဲ့ငယ်တာလေးတော့ဘာသာတွင်းနေဆိုတာလုပ်သေးဖို့မရဘူးအဲ့ဒီတဲ့ကြီးလာတဲ့သူတွေကတော့အလုပ်တော့လုပ်မှာဖြစ်မယ်အဲ့ဒီပဲလောက်ကိုသူတို့ရှင်ပြုတယ်ဆိုတဲ့သဘောမျိုးပေါ့ဗျာဘာသာတွင်းတာပေါ့အဲရေးနှစ်တော့ခဏနေမှာပေါ့ကြာကြီးတော့ဟုတ်မှာမဟုတ်ဘူးအဲပြီးတဲ့အခါကျတော့ပဲဘုရားသခင်မြင်မလားလို့သူပြောတာဒီထဲမှာဘုရားသခင်မှရှိတာမဟုတ်ဘူးဆိုတော့လည်းဘုရားသခင်တော့ဘယ်မြင်မှာလဲပေါ့အဲသူရိုးရိုးပဲမမြင်လို့ပေါ့လို့မမြင်ဘူးလို့များပြောလိုက်လို့ဒါတော့နောက်တစ်ခါနှစ်ခါပဲလားမှတ်တော့ပေါ့နော်နောက်တစ်ခါနှစ်ခါလည်းပဲမြင်ပြီလားလို့ဆယ်ပြီးမေးတဲ့အခါတော့လည်းဘယ်မြင်ပါလဲပေါ့ဒါပေမဲ့မမြင်ဘူးဆိုတိုင်းကအနှစ်ခံပဲပုံရှိတယ်လို့တော့သူကောင်းတဲ့မှာလို့လျောက်ရောက်သွားရမှာပဲဗျာမှန်ပါဗျာအဲ့လိုဆိုတော့အဲဒါနဲ့စိတ်နဲ့မြင်ရတာနေမှာပဲဆိုတဲ့သဘောမျိုးနဲ့မ
မြင်တယ်လို့ပြောရတဲ့အဖြစ်ရောက်တာပေါ့တကယ်ကတော့ဘုရားတခင်လို့ဆိုတာကိုဘယ်ဒီကလေးတွေမြင်နိုင်ပါလဲပေါ့မှန်ပါဗျာအဲလိုပေါ့လေသဘာဝကိုလွန်တဲ့ဟာရောဗျာဗျာအဲမောကနာရိုးရာကိုလွန်တဲ့ဟာရီဆိုတော့သဘာဝတွေဖြစ်နေဆိုတော့အဲအဲ့ဒါကိုဘာသာတရားတွေကဒါအုံထားကြတယ်အလေးမူကြတယ်လို့သူပြောကြတယ်เนาะမှန်ပါတကယ်တော့အဲ့ဒီသဘာဝနောက်ကလိုက်နေလို့သာတော့လူမှုရဲ့ကိုယ်ကျင့်သိက္ခာတွေဟာဒီမပြောင်းမပြတ်ပဲနဲ့ကိုယ်ကိုယ်ရောမှာမြဲမြံသွားဖို့ရာအဖြစ်နိုင်ဘာဖြစ်လို့လဲဆိုရင်တော့အရှိတရားမဟုတ်လို့ဥမာကျိုးတို့တွေဒီလိုတစ်ခုကိုလှုပ်ဆောင်ကြတယ်လို့ဆိုလို့ရှိရင်မှားမှားယွင်းယွင်းနဲ့လှုပ်ဆောင်ရင်လည်းပဲဖြစ်တော့ဖြစ်မှာပဲဘာဖြစ်မှာလို့မှားမှားယွင်းယွင်းဖြစ်မှာပေါ့မှန်မှန်ကန်ကန်လို့ရလေဖြစ်မှာပဲဒီလိုဖြစ်မှာလို့မှန်မှန်ကန်ကန်ဖြစ်မှာပေါ့မှားမှားယွင်းယွင်းလှုပ်လို့မှားမှားယွင်းယွင်းဖြစ်တာကဖြစ်ရရတယ်မှန်မှန်ကန်ကန်လှုပ်လို့မှန်မှန်ကန်ကန်ဖြစ်တဲ့ဟာကဖြစ်လို့မရတော့ဘူးအဲ့လိုဖြစ်လို့မရတာကိုပဲကျုပ်တို့ရဲ့ဗုဒ္ဓဘာသာမှာတရားရဲ့ဂုဏ်တော်6ချက်ထဲမှာအပြည့်စမဂုဏ်ပေါ့ဗျာပြည့်စမဂုဏ်ကြီးကဩပနေယိကဆိုတဲ့ဂုဏ်ကြီးပဲဩပနေယိကဆိုတာဖြစ်လို့မရဘူးလို့ပြောတာမှန်ပါတယ်မှန်တဲ့အလို့ဆိုတော့မှန်တဲ့အသည့်ဆိုတော့ဒီအသည့်ကဖြစ်လို့မရဘူးအဲ့လိုမျိုးဖြစ်တဲ့အတွက်ကပ်ပြီးဆောင်းထားလာရတဲ့တရားဖြစ်တယ်ဆောက်ထားအပ်တဲ့တရားဖြစ်တယ်နဲ့ရှင်းခါတော့ဩဘနေယိကကိုအနဲ့ပြန်ညတာပေါ့ဗျာမှန်ပါဗျာဩဘနေယိကဆိုတာကပ်၍ဆောက်ထားအပ်တဲ့တရားလို့ဆိုတာအဲ့လိုမသိဘဲနဲ့အဲပါတာပြားလာလို့ပြောကြတယ်မှန်ပါတကယ်တော့ကပ်ပြီးတော့နေနေတဲ့တရားဟာမှန်ပါကြာပြီးသွားရင်ကိုယ်ကနေပြန်ပြန်ထွက်မသွားတော့ဘူးလို့ဒီလိုဆိုတာပေါ့ဗျာကပ်ပြီးတဲ့ဆိုလေဟာဟုတ်တာပေါ့တင်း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 ပေါ့သုံးဆိုတဲ့အမှန်တရားကလေးတော့ပဲကြည့်ပါဦးဘယ်လိုဘယ်တော့မှပြတ်ကြလို့လဲလို့ပြောလို့ပြောရတော့ဆိုတော့သုံးလို့ပြီးပြီးနောက်ဘယ်တော့မှနှစ်လို့လေးလို့ဆက်ရှိတယ်ဒီလိုအဲသုံးမဟုတ်တဲ့ဟာကိုလုံးဝကိုမရတော့ဘူးမှန်ပါအဲသုံးဖြစ်ကနေလည်းပြန်ဖြတ်လို့ကိုမရတော့ဘူးတင်းတဲ့နေနဲ့ပေါ့ရေနော်ဘယ်မှာပေါ့ပေါ့သုံးမယ်အဲအဲ့လိုမျိုးလို့တည်သွားတယ်ပေါ့အမှန်တရားကကိုယ်စီမှာရောက်လာတယ်ဖြတ်လို့မရဘူးအဲကျွန်တော်သိနေတဲ့အသည့်လေးတွေထဲမှာလည်းတကယ်မှန်တဲ့အသည့်လေးတွေဖြစ်လာပြီဆိုရင်ဒါလူမှုအသည့်ပါပဲကိုကြီးသိခါအသည့်တော့မဟုတ်သေးဘူးအဲတကယ်မှန်နေတာသူဖြစ်လို့မရဘူးဗျာအဲလိုမျိုးလို့ဖြစ်တာကိုဩဘနေကြီးကအခုကြီးနောက်တယ်လို့သူပြောတာအဲလိုပဲတရားတော်ကအမှန်ဖြစ်တဲ့အတွက်အဲ့ဒီတရားတော်ကသာရသားပြီလို့ဆိုရင်တော့အဲ့ဒီတရားတော်ကကိုယ်မှာကတ်နေတော့တာလို့ဥပနေရတော့ကတ်ဆောင်ထားတော့တာပေါ့အဲဆောင်လို့ကတ်နေတော့တယ်လို့ဒီလိုမျိုးလို့ဆိုတာပေါ့ဗျာဒါအဲလိုမျိုးလို့ဆိုတော့ဒါတကယ်လို့ပြန်ဘယ်မဟုတ်ဘူးတရားမဟုတ်ဘူးလို့ဆိုလို့ရှင်ကတော့ကတ်ဆောင်ထားလို့မရဘူးမှန်ပါဗျာအဲကတ်ဆောင်ထားလို့မရဘူးလို့ဆိုတော့တကယ်လို့ကျွတ်တို့ကသဘာဝတွေကိုကျွတ်တို့ရဲ့ကိုယ်ချင်းသိခါဒီမြဲရေးဆိုင်ရာကြီးစုစရာလို့အမှန်ထင်ပြီးတော့ကျွတ်တို့ကဆောင်လို့ရှိရင်ကပ်ပြီးဆောင်းထားလို့ရပြီးရင်အကြောင်းတင်တယ်လို့ပဲသူပြတ်သွားတာပေါ့ဒါကပ်ဆောင်းထားဖို့အတွက်မထိုက်တာလို့သူတို့ပြောရမှာပေါ့နော်အဲတကယ်လို့ညသဘာဝမဟုတ်ပဲနဲ့ခုနတော့အရိယတရားဖြစ်ခဲ့ရင်တော့အရိယတရားသာခင်ကတော့ရသွားပြီးပြီလို့ဆိုလို့ရှိရင်တော့သူကပ်နေတော့မှာပဲမှန်ပါဗျာပြတ်မသွားတော့ဘူးလို့သူတို့ဆိုတာပေါ့နော်အဲ့တော့ဒီအရိယတရားနဲ့သဘာဝတရားဟာသိချပါတယ်လို့ပြောရအောင်ပါဗျာ။ကဲလူတွေကိုကျင့်သိက္ခာမြဲမြံဖို့ရတဲ့ဘာသာတရားတွေကိုရှင်းပြကြတယ်။ဘာသာတရားတွေကလည်းသဘာဝတွေပဲညွှန်းတာဖြစ်တဲ့အတွက်အဲသဘာဝတရားအတိဟာကတ်ဆောင်ထားလို့မြဲနေတဲ့အရာမဟုတ်တဲ့အတွက်မရဘူးလို့ပြောကြတယ်။မှန်ပါဗျာ။အရိယတရားကတော့အဲတကယ်လို့ပြန်ဆောင်မိသွားပြီလို့ဆိုရင်တော့သူကတော့ပြန်ပြီးတော့ရွေးမသွားတော့ဘူးလို့သူပြောကြဆိုအဲလိုမျိုးလို့ဖြစ်တဲ့အတွက်ဒီအရိယတရားနဲ့သဘာဝတရားဟာသိချတာပါတယ်လို့ဆိုတော့ပေါ်သိခြင်းနဲ့ရုပ်စိတ်ကမှအဲ့ဒါကိုပြက်ပြက်စင်စင်ကြီးကိုမြင်သိရှင်းတာပေါ်မှာနေပြီးတော့အထုပ်ပထုပ်လေးကြိုးစားပြီးတော့ဟောကြည့်တယ်ပေါ့နော်မှန်ပါဗျာအဲမနေ့တော့အဲ့ဒီဟောပြောလာလိုက်တာဒီအရိယတရားရဲ့ဒါမဂ္ဂင်7ပါးအရိယမဂ္ဂင်7ပါးကိုရောက်နေပါပြီအရိယမဂ္ဂင်7ပါးရောက်တော့အရိယမဂ္ဂင်7ပါးကဒါ
လူကနေပြီးအတိပွားရမယ်တရားပေါ့နော်မှန်ပါဗျာသူအတိတွေလောက်ရမယ်အတိတွေများလာအောင်လောက်ရမယ်တရားပေါ့အဲ့ဒီတရားကိုအတိလောက်တဲ့အခါမှာအတိခံကဘယ်ဟာတော့လို့မေးစရာရှိတဲ့အတွက်အတိခံကဒုက္ခအရိယသစ္စာတရားလို့ဆိုတာကိုကျွန်ပြောခဲ့တယ်ဒုက္ခအရိယသစ္စာတရားကိုသိတော့ဘာဖြစ်မှာတော့ဒုက္ခအရိယသစ္စာတရားသိတော့ဒုက္ခအရိယသစ္စာတရားကအာမကောင်းစကုညေဖြစ်နေတာပဲလို့သူသိတာပေါ့ဒါလည်းဒုက္ခအရိယသစ္စာတရားမသိရင်တော့ဒုက္ခအရိယသစ္စာတရားမကောင်းစကုညေတယ်လို့မသိဘူးမှန်ပါလားသူသိတဲ့မကောင်းစကုညေဆိုတာသူသိချင်တာနဲ့သိတာမှန်ပါဒုက္ခအရိယသစ္စာတရားရဲ့မကောင်းစကုညေဖြစ်တာနဲ့သူသိတဲ့တခြားမကောင်းစကုညေဖြစ်တာတွေကတခြားစီပဲအဲ့လိုဖြစ်တာကိုတွေ့ရမယ်အဲ့တော့တကယ်ဒုက္ခအရိယသစ္စာတရားရဲ့မကောင်းဆုံးညစ်ဖြစ်တာကိုသိလာပြီလို့ဆိုတဲ့အခါကျတော့ဒီဒုက္ခအရိယသစ္စာတရားကိုပိုက်ချပြီးသိလာတော့အဲသူ့အကြောင်းကမဟာမလားလို့သူ့အကြောင်းကအတိတ်သွားတယ်သူ့အကြောင်းကမဟာမလားလို့သိသွားတယ်ဆိုရင်မဟာနဲ့အကြောင်းကိုငကောအာတာရီကပ်ပြီးတကလားအာတာရီတက်ပြီးတကလားလုံးတလုံးချင်းချင်းနဲ့လုံးချင်းနေရနေပြီးတော့အဲ့ဒီမကောင်းတဲ့အကြောင်းတွေကိုလုံးချင်းနဲ့အာသာကိုမရှိတော့ဘူးဖြစ်သွားမှန်ပါဟောတမှုရိယတစ္ဆာပယ်သွားပြီလို့ဒီလိုပြောကြဆိုနော်အဲ့လိုပြန်တမှုရိယတစ္ဆာပယ်သွားပြီလို့ဆိုရင်တော့ဒီမကောင်းတဲ့အကြောင်းအလုပ်တွေမလုပ်တော့ဘူးလို့ဆိုပါတော့ဒုက္ခလည်းပဲမဖြစ်တော့ဘူးလို့ဆိုတော့အဲ့ဒါဒုက္ခနိရောဓအရိယတစ္ဆာလို့သူပြောရမှာပေါ့နော်အဲ့တော့ဘက်ကအရိယတစ္ဆာကိုဝါရင်ဒုက္ခအရိယတစ္ဆာကိုပိုင်းပိုင်းခြားခြားသိတယ်ပိုင်းပိုင်းခြားခြားသိတယ်ဆိုတော့သူအကြောင်းနဲ့ဒုက္ခအကျိုးတက်ဒုက္ခပြောဆိုတော့ပရိသတ်တို့ဘာသိတယ်လို့ပြောရမှာပေါ့ဗျာဘက်ကအရိယတစ္ဆာဝါရင်ပရိသတ်တို့ဘာသိတယ်ဘာလို့ပရိသတ်တို့ဘာသိတာတုံးလို့ဆိုတဲ့အခါကျတော့ဒုက္ခရဲ့အကြောင်းလည်းသိတယ်ဒုက္ခလည်းသိတယ်ဒုက္ခရဲ့အဲငြိမ်းရာဖြစ်တဲ့အရာလည်းသိရပေါ့နော်အဲလိုမျိုးလို့သိတာဖြစ်တဲ့အတွက်ဒါဒုက္ခအရိယတစ္ဆာကိုဘက်ကအရိယတစ္ဆာပွားရင်သိတယ်မှန်ပါအဲလိုသိတော့သူ့ရဲ့ဒုက္ခရဲ့အကြောင်းဖြစ်တဲ့သမုဒယတစ္ဆာကိုလည်းဘယ်လို့မှအကန့်ညီလို့မရဘယ်လို့မှပိုက်ဖက်ထားဖို့မဖြစ်နိုင်တော့ဘူးဘောဒီတော့သူကဘယ်ရောလဲအဲ့ဒါလိုလည်းဘယ်ရောဒုက္ခဖြစ်ကြောင်းမှမပွားတော့ဘူးလို့ဆိုတဲ့အခါကျတော့ဒုက္ခဖြစ်ကြောင်းကိုပွားရမယ်လို့သိရနေပြီးတော့ဟာဒါပွားမယ်ဟာမဟုတ်ဘူးဟာဒါကြီးကအယုဒ္ဓမာကြီးဆိုပြီးဟောသူပယ်တဲ့အခါကျတော့ဒုက္ခဖြစ်လို့မရတော့ဒုက္ခငြိမ်းရစီကိုရောက်တော့တာလို့ဒီလိုပြောကြအောင်လို့ဒုက္ခငြိမ်းရကိုဒုက္ခနိရောဓလို့အရိယတစ္ဆာလို့ပြောလဲတဲ့ကလေးအဲ့ဒီကလေးပြောတယ်ဟောပါလေအဲ့တော့အဲ့ဒီဒုက္ခနိရောဓအရိယတစ္ဆာဆိုတာနိဗ္ဗာန်ပဲမှန်ပါအဲ့ဒီနိဗ္ဗာန်ဟာစကားပြောလို့ကိုမဆုံးနိုင်အောင်လို့ကျုပ်တို့ကပြင်မှရှိနေတယ်ဗျာမှန်ပါဗျာဘာလို့လဲဆိုတော့အရိယတစ္ဆာကိုသဘာဝနဲ့ချင်းကတ်ကြတာဟုတ်ဗျာမှန်ပါသဘာဝနဲ့ချင်းကတ်တဲ့အခါကျတော့အရိယတစ္ဆာကိုတည်တည်တဲ့အဖြစ်ကိုမရောက်ဘူးမဂ္ဂအရိယတစ္ဆာဘွားနိုင်တဲ့အဖြစ်ကိုမရောက်ဘူးမဂ္ဂအရိယတစ္ဆာကတဘာဝကိုဘွားတာမဟုတ်ဖြစ်တာမှန်ပါတဘာဝကိုဘွားတာမဟုတ်ဘဲနဲ့မဂ္ဂအရိယတစ္ဆာဘာကိုဘွားတာတုံးလို့မေးတော့လူတွေရဲ့စုနေတာပါအဲစုနေတဲ့ဟာမှာအမှုတွေရှိကြတယ်အဲ့ဒီအမှုတွေရဲ့ပြောမစင်တော့တို့မလုံးတဲ့နာတရားဟေ့တို့မလုံးတဲ့နာတရားဟေ့တို့လုံးတဲ့နာတရားဟေ့လို့တို့မလုံးတဲ့နာနဲ့တို့လုံးတဲ့နာကိုဒါပြောမစင်တော့လုံးတဲ့နဲ့မလုံးတဲ့ကိုသဘာဝနဲ့မခွဲခြားဘူးနော်လုံးတဲ့နာနဲ့မလုံးတဲ့နာကိုလူမှုလောကရဲ့လိုအပ်ချက်နဲ့မလိုအပ်ချက်နဲ့တူပြောတာမှာဒါလေးကိုကျုပ်တို့သိမိကြစေချင်ပါတယ်လူမှုလောကကြီးဟာမလုံးတဲ့နဲ့ဟာလောက်ရင်ဒီလောကကြီးပြတ်ပါလူမှုလောကကြီးရဲ့လုံးတဲ့ဟာတွေကိုလုံးဆောင်လို့ရှိရင်လူလောကကြီးတိုးတက်ပါအင်းပါဗျာလူတွေဖြစ်တဲ့အတိုင်းပဲလူလောကကြီးတိုးတက်စေချင်တယ်လေလူလူလောကကြီးတိုးတက်ဖို့လည်းပဲအလိုရှိတယ်လေမှန်ပါဗျာအဲလိုဆိုတော့သူကတဘာဝကိုဘွားမှာမဟုတ်ဘူးလူလုံးတဲ့နာတွေကိုဘွားမှာဒါအခုခေတ်နဲ့တော့အခက်ပဲလို့ပြောရပါပဲဗျာအခုခေတ်ဆိုလို့ရှိရင်တဘာဝပဲဒါတရားလို့ထင်တာဖြစ်တော့တချို့လည်းပဲအဲ့ဒါတွေဟာတချို့တဘာဝတဲ့လွန်တဲ့လူလုံးရတဲ့အရာတွေကိုအဲခပ်ပေပေနဲ့ညင်းကြတယ်
อ่าหลูลุกถ่าได้กว่าบ่ผิดแต่ปัดลงเว้ยสรุปว่าမျိုးเนี่ยบ่ဗျာครับตะแกตัวดีหลูลุกถ่าได้อ่ะหลูก้องลุกถ่าครับครับเออหลูลุกถ่าก็หลูลุกถ่าเนี่ยตาเนี่ยบ่ผิดแต่มันมันลงเว้ยกว่าสรุปว่าเลุไล่เนาะဗျာแต่ผิดไล่เนาะบ่เนาะเออตะแกตัวว่าเนี่ยยောက်ตัวมาเว้ยครับตัวว่าโลกะได้ยောက်ตัวได้สิเดชังโลกะหลูမျိုးแต่ตัวว่าโลกะฉิดาเว้ย ตุนใจตาลุลุเทนาลุลุลุเชนลุลุถ้าตบาวะเว้ยเนี่ยครับไอ้ตบาวะที่ยောက်ตาไปปุญญีเปล่าเป็นเนาะหลูลุโกญิ้นสั่นเองตบาวะที่ยောက်ตามาเว้ยหลูตะโลตะโลอ่ะบ่เอตะเกเนาะหลูลุตาโกญิ้นสั่นมาบ่ဟုတ်ဘူးตะโลโลเสร็จတော့ကျိုးတော့หลูลุงกะก้องอ๋อลุตีสอดทาเดเตียตะบาဖြစ်တယ်အတွက်ပဲဗောမှန်ပါဗျာအဲหลูลุกะကြီးก้องอ๋อหลูลุกะကြီးมา ဒီချက်ဒီချက်တွေမသားမြင့်ရအချက်တွေရှိတယ်အဲ့ဒီအချက်တွေကိုလူတွေကြားနေပြီးတော့မသိပ္ပံနိုင်ဘူးမသားမြင့်နိုင်ဘူးဆိုရင်လူလောကကြီးဟာလူတက်လို့မရဘူးပျက်စီးမှာပဲမှန်ပါခုကိုပျက်စီးလူလူပျက်စီးလူလူဖြစ်နေပြီလားလို့တောင်ပြောရစရာရှိတယ်နော်မှန်ပါဗျာဟိုးကျွတ်တော့ငယ်ငယ်လောက်ကပေါ့အနုပြုဘုံနေစပေါ့တဲ့ အမေရိကန်နေပြီးတော့ဂျပန်ရဲ့ဟီရိုရှိမာကြီးကိုပုံချလိုက်အာဂါစကီကိုပုံချလိုက်ဗုံးနှလုံးချလိုက်တာတခါတဲ့ဂျပန်ဆိုတဲ့လူဟာတကယ်ကိုဘယ်လိုလဲပြည့်စည်အနီကောင်လေးတွေလိုပဲတစ်ဆက်မှသူကတခါတဲ့အချိန်မပေးဘူးဆိုတဲ့ထက်ကလူတွေပြတ်နော်ဘယ်လိုမှသူတရားကဘာစစ်လဲသူကမိမမဟုတ်ဘူးသူဒီမှာသူတရားကဘာစစ်ဆက်တိုက်ဖို့တစ်နှစ်လောက်ထိတိုင်းနိုင်တဲ့လက်နဲ့လူတူ ဒီခါရှိနေတယ်ဗျာတို့ဆိုတာအဲ့လို့ဆိုရင်ပေးကုန်ကြပါပဲအများကြီးတိတ်နေကြပါပဲအဲ့တော့အမေရိကန်ကဘာလို့လို့ဆိုတော့သူတို့တတ်ထားတဲ့နောက်ဆုံးပေါ်တဲ့ဘုံလုံးတွေဖြစ်တဲ့အတွေ့အကြုံတွေတွားချလိုက်တာဆိုတော့ဒီဘုံနှလုံးချတာနဲ့ငယ်ကြောက်ပါပြီဗျာလို့ဆိုပြီးတော့တခါလည်းဖြစ်သွားတာပဲဗျာမှန်ပါဗျာအဲ့သူတို့ဒီလိုမျိုးလို့ရှင်ပြင်းကြီးကလက်မှတ်ထိုးမှာပေါ့နော် အဲ့ဒီအကြောင်းအရာလေးကျွတ်ငယ်ငယ်စာဖတ်ရတယ်ရှင်ပြင်းကြီးတိတ်တိတ်ကလေးကျိုးခွေပေးရတာပဲတရားကိုလက်နဲ့ချပါမယ်ဆိုတဲ့အကြောင်းပေါ့နော်တိတ်တိတ်ကလေးသွင်းပြီးတော့အဲ့သွင်းထားတဲ့ဟာကိုအတန်လေးရုံမှာပို့ပါအဲ့ဒီအတန်လေးရုံကိုမနေ့ကကြာရင်ရှင်ပြင်းကြီးအတီးရလက်စပ်ပြီးစကားပြောမယ်လို့ပြောလိုက်တော့နောက်တော့လာပြီးတော့တခါတည်းအာနာသိန်းနေဆိုတဲ့သဘောမျိုးနဲ့ဖွေနောက်ပြီးဒီကျိ
ကဲအဲ့လိုမျိုးလို့နန်းတော်ကိုအစ်တက်ကနေဝင်လာပြီးတကလာတယ်ဒီအတန်သေးကျိုးကိုလိုက်ရှာတယ်အဲ့ဒါလည်းပဲအဲ့ဒီနန်းတော်ရဲ့အရေးပါတဲ့လူကနေမှာပေါ့နော်အဲ့ဒီကျိုးကိုသိမ့်ပြီးတော့အမိုက်ချင်းထဲမှာဟောနာအောင်တဲ့ဒီထဲထားတယ်အဲ့ဒီကျိုးကိုမှန်ပါဗျာအချိန်တာမှပဲတခါလေအဲ့ဒီကျိုးကိုယူသွားပြီးတကလာဒီစတူဒီယိုပေါ့နော်အတန်လေးစတူဒီယိုမှာအတန်ပြန်ရတယ်ဗျာအဲ့သူကတော့သူတို့ဆီမယုံသိချင်သေးဘူးမှန်ပါအဲရှင်မင်းကြီးကမဟုတ်ဘူးလူတွေတော့သိနေလို့တော့မဖြစ်ဘူးအဲသူကဟုတ်တော့ဒါကကောင်းချုပ်တယောက်နေနဲ့ဆိုစဉ်းစားပါပေါ့တကယ်တော့သူကပါသွားခြင်းပါသွားတာဒါခံရရှိတာဒုက္ခတော့တို့မလို့ခံရတာဆိုရင်တော့ဒါတို့လည်းခံတိုက်တယ်ဆိုတာမျိုးလို့နေသူတတိကောင်းကောင်းတဲ့ကိုပဲဒီတန်လွဲ့ပြီးတော့လက်နဲ့ချတယ်ဆိုတဲ့အကြောင်းပြောရတာဆိုရင်ဒါကတော့ဒီဘုံလေးနှလုံးနဲ့လက်နဲ့ချရကြတာကိုအကြောင်းပြောပါရနော်ကျောင်းဆရာလည်းအဲ့လောက်ကောင်းတဲ့ပုံရှိတယ်မှန်ပါဗျာအဲ့ဒါပြီးသွားတဲ့အခါကျရရှာလည်းပဲအမှုဘုံလေးရတာအဲ့မမရရလေးမိကာတန်50ရှိတဲ့ဘုံကြီးတို့ဟောတော့50နာရှိတဲ့ဘုံကြီးတို့ပေါက်ခွဲပြလိုက်တယ်ရရှာကလူရှော့တယ်ဆရာပေါက်ခွဲပြရတဲ့ခါကျတော်တော်ကိုကြောက်စရာကြီးပဲလို့ဆိုပြီးတုံ့လောက်ကြရတယ်ပေါ့နော်ဘယ်ကျမမာချရဲ့ဘုံလေးอ่ะဟာလေ small ဆိုဘောဘောနာမဲ့กว่าလိမ္မော်ဒီလောက်ရှိတယ်ဆိုတာမျိုးလူလူလောက်ရတော့နှုတ်ရုံပဲဟောဘီကာတန်55ရတယ်ဗျာတခါတည်းအဲ့ဒီဘုံကြီးကိုချပြရတယ်ကြာအင်းကဘာကြီးရတော့ပြတ်တော့မှာပြတ်တော့မှာနဲ့ဘယ်နည်းလဲလို့ဆိုတာမျိုးပဲရွေးနေကြရတဲ့အဖြစ်ရှိတယ်ဗျာဒါအဲလိုမျိုးလိုလူရတကယ်လို့သာဒီအကျင့်တရားတွေခုနလူအခွဲစီအပိုင်းဆိုင်ရာရဲ့စုစည်းညီညာမှုအပိုင်းဆိုင်ရာကိုဒါစီကံကလနာမတတ်မနိုင်ကြဘူးလို့ဆိုလို့ရှိရင်ပြတ်မှတေးချရဲ့ဗျာမှန်ပါဗျာ
အခုလည်းပဲအဲ့ဒီစီကံကလနာနိုင်အောင်လုပ်နိုင်ကြသေးတာမဟုတ်ဘူးဗျာမှန်ပါနိုင်အောင်မလုပ်နိုင်ကြသေးတာဖြစ်တဲ့အတွက်ဒါလည်းပြတ်မှာပဲလို့ပဲထင်နေကြတာပဲဗျာအခုမြောက်ကိုရီးယားနဲ့အမေရိကန်နဲ့တခါလုပ်ပြီဒါလည်းပဲဘယ်နည်းများဒီအမေရိကန်နေတော့ချလိုက်ပါလေချရလည်းပဲတော့ကိုရီးယားလည်းဘယ်ခါမှလဲပေါ့အဲ့လိုတွေတော့တကဘာလုံးကတော့သေးကြီးကုံကြပြန်အောင်တော့မလားနဲ့ဆိုတာမျိုးလူလူဆိုရတယ်အခုဆိုရင်တာတော့ရင်တုံးကဆိုရင်ခဲ့ရတာတော့မဆိုရင်တော့ဘူးရင်တော့ကတော့တကဘာလုံးကိုဆိုရင်နေတဲ့ပုံစံရှိတယ်ဗျာမှန်ပါဗျာတချို့ဆိုရင်စားလေးပိုက်တော့ရေးတယ်ဒါရှားစားစောင့်ဖားရတယ်ဘာလို့လဲဆိုရင်အဲ့ဒီပညာရှင်ကြီးကဒါအမှုယူစစ်ကတော့ဒေချာပေါင်းဖြစ်တော့မှဖြစ်တဲ့အတွက်သေကနာရာကြီးတစ်ခုတည်းမှာတခါတွေးကြည့်ကြည့်တော့တိတ္တာကြီးတစ်လုံးလုံးလုံးအဲ့ဒီတိတ္တာကြီးထဲမှာသူဝင်နေတယ်အဲ့ဒီတိတ္တာကြီးထဲမှာသူမနှိုးသူရတဲ့ခါလေအဲ့လိုပဲအိတ်နေတာအဲ့ဒါနေ့တွေဘယ်လောက်ကြာမလဲလို့ဆိုရင်တော့သိန်းလောက်တန်းလောက်ကြာမှာပေါ့နော်အဲ့ဒီအခါကြာမှာတခါလေဒီလူယုံနေရခိုးမေးတွေလည်းမရှိတော့ဘူးပြဲပြဲပါပြီအဲ့လောက်ကြာတဲ့အခါကြာမှာသူ့ရဲ့တိတ္တာကြီးကအလိုလျောက်ခလုတ်တဲ့ခါလေဒီကြီးပေါ်ပေါ်လာပြီးသူလည်းပဲပြန်လို့လာမှာပေါ့အဲ့လိုမျိုးလေးဝတ္ထုရေးထားတာတွေ့ရတယ်ဗျာဒါသူတို့ပြောကြတော့သူတို့ကိုယ်တိုင်တုံ့လုံနေတယ်ဆိုတဲ့အကြောင်းပေါ်ပြလာတာเนาะအဲ့ဒါမောလာတဲ့အခါကျတော့အဲ့ဒီနှစ်တွေကြာလာလို့ပေါ်လာတဲ့အခါကျတော့သူကတစ်တော်ကြီးဖြစ်နေတယ်ဆိုရယ်ဆိုတယ်ဟုတ်ပါဘူးအဲ့ဒီဒေဂဒါရာကြီးကဒေဂဒါရာမဟုတ်တော့ပဲတစ်တော်ကြီးဖြစ်နေတယ်တစ်တော်ကြီးဖြစ်နေပြီးဘေးဒါကြီးဘေးဘီဘေးဘီကြီးလိုက်တဲ့အခါကျတော့လည်းပဲလူဖြစ်လူလူမြောက်ဝင်နေအဲ့ဒါတွေကကြီးဆိုးနေပြီလေဗျာဟုတ်ပါဘူးသူပြောစေတော့ဒါသူ့သားတဲ့အရာတစ်ခုပဲဆိုပြီးဟိုလူဟိုပြောင်းပေါ်နေတာသူ့သားတဲ့အဖြစ်လောက်ရောက်နေပြီလေဗျာဆိုတာတော့ပြောချင်တာဒါမဟုတ်ပါဘူးတကယ်ကိုဆိုပြက်လူလူအဖြစ်ကိုရောက်ပြီလို့ဆိုတဲ့အကြောင်းကိုသူသိနေရတယ်လို့ဆိုတဲ့အကြောင်းပြောတာပါဒါမှမဟုတ်လို့လည်းဆိုလူလောကပြက်လူလူရောကသူ့ဘာသူထားပေါက်တာမဟုတ်ဘူးလူကပေါက်ကြတာမှန်ပါဗျာဘလူဘောင်းလို့ဖောက်တာမငင်ညွတ်လို့ဖောက်တာမှန်ပါဗျာဘာလို့မငင်ညွတ်တာလဲဆိုရင်ခုနပြောခဲ့တဲ့တဘာဝတိုင်းပြောထားလိုက်လို့ရှိရင်စီပတာဟုကံကမတာဟုကလနာပတာဟုလို့ဆိုလို့ရှိရင်ပြတ်မှာပေါ့ဗျာဒီစီယုံဟာလူစီယုံပဲအဲ့လိုဖြစ်တဲ့အတွက်လူစီယုံဟာလူစီယုံရဲ့စီကံကလနာဟာဖြစ်တဲ့အချုပ်ချာသိရကြီးပါတယ်ပေါ့ဒါပေမဲ့လူလုံးပစ္စည်းပါတဘာဝပစ္စည်းမဟုတ်ပါဘူးပေါ့အဲဒါလေးကိုဒါတဘာဝပစ္စည်းနဲ့လူလုံးပစ္စည်းရဲ့လူလုံးပစ္စည်းဖြစ်ပေမဲ့တဘာဝပစ္စည်းတဲ့အများကြီးဖို့တာဘုံကြောင့်ပေါ့အဲကြောက်ဆူလို့တာပါအဲအဲ့ဒီလူလုံးပစ္စည်းကိုဘယ်တော့လောက်ခဲ့တာတော့မမေးရဲ့လူသမိုင်းရဲ့ခေဦးလောက်ကကိုလောက်ခဲ့ကြတာအဲ့လောက်ခဲ့ကြတယ်လို့ဆိုတဲ့ကြောင့်သမိုင်းတွေကိုဖတ်ကြည့်ရင်သိရတယ်ဘယ်လိုသိရတာလို့ဆိုရင်အုတ်ချွေးတွေရှိနေတာသိရတယ်ဒီအုတ်ချွေးတွေကခုနပြောခဲ့တဲ့အချုပ်ချာကိုသူတို့လုံထားလို့သာအုတ်ချွေးတွေကိုထိမ့်ဖို့အတွက်သူတို့ထားခဲ့ကြတာပေါ့အဲ့ဒီအုတ်ချွေးကြီးထားတဲ့အချိန်တော့ဘာသာတရားမရှိဘူး။ဟောနောက်မှအုတ်ချွေးကြီးကဘယ်လိုမှဒီအချုပ်ချာကိုနိုင်အောင်မထိန်နိုင်တော့တဲ့အခါမှာဘာသာတရားထင်ရတာကိုဘာသာတရားထင်ရတော့ဘယ်ရတ္ထဝုဒ္ဒကြကြအဖြစ်တနည်းတွေအတိုင်းပဲထွက်နိုင်မှာလို့အဲ့လိုမထွက်နိုင်တော့ဘာလို့ကြဆိုနောက်ဘဝကြီးထင်ရတော့ဗျာ။မှန်ပါဗျာ။အဲ့လိုနောက်ဘဝကြီးထင်ရရင်ကနေပြီးတော့ဒီနေ့ခေတ်ရောက်လာတယ်လို့ဘယ်လိုပြောရမှာပေါ့နော်။အဲ့တော့အဲ့ဒီနဝရီထင်တာကတဘာဝရရဲ့စီမျောနေတဲ့အနေထားတည်းထင်ရတာဗျာတဘာဝအပြင်လည်းပဲဒီလူရဲ့ကိုခြင်းသိက္ခာနဲ့ဆက်လျင်းလို့ဟောရင်းဖြစ်လို့မရဘူးလူလောကကိုမကြည့်ပဲနဲ့လူလောကကိုမသိပဲနဲ့လူခြင်းသိက္ခာကိုမျက်နှာလို့မရရဘူးဟုတ်ပါလူလောကကိုမမြင်ပဲနဲ့လူလောကရဲ့အခြင်းသိက္ခာကိုမျက်နှာလို့မရရဘူးကျိုးတို့ပမာပြေမှာကျိုးတို့ပမာပြေကိုနှံ့နှံ့ဆက်ဆက်ကုန်ကူဆုံးဆုံးမြင်နေတဲ့အနေထားကျိုးတို့မရောက်ကြဘူးဒါအများသူငါတွေမရောက်ကြဘူးနိုင်ငံရေးသမားလို့ဆိုတဲ့ပုဂ္ဂိုလ်တချို့တလီလောက်ရောက်ကြတာပေါ့တော့အဲဒါလို့နိုင်ငံဆိုတဲ့အဖြစ်ကိုပြီးပြင်းပြင်းမမြင်မဲနဲ့နိုင်ငံအချုပ်ချာကိုမမြင်ဘူးလို့ပြောကြတယ်နိုင်ငံအချုပ်ချာမမြင်မဲနဲ့အဲ့ဒီနိုင်ငံအချုပ်ချာကိုဖြည့်ဆည်းဖို့ဆိုတာလည်းပဲအပဒဏ်နိုင်ကြပါဘူးဒါကြောင့်လည်းဒီတိုင်းပြည်မှာလည်းတိုင်းပြည်တိုင်းမှာလည်းပေါ့နော်ပြုံရဲတွေဖြစ်ကြတာလို့ပြောကြပါတယ်နော်ဟုတ်ပါဗျာအဲလူလောကမှာလည်းအဲ့ဒီတိုင်းပဲလူမှုကိုခြင်းတိတ်ခါတွေကိုထိကြောင်းပေးတဲ့လူတွေရဲ့အောက်မှာ
အလုံးလိုလိုရှိနေကြတယ်လို့ပြောရမှာပါကိုတန်းလေးကား9000လောက်ရှိတယ်တန်း1000တောင်မရှိလောက်လို့ထင်ပါတယ်ဘာသာမဲ့လို့ဆိုတဲ့သူကတန်း3500လောက်ရှိမှာပေါ့အဲ့တော့ဘာသာမဲ့ဆိုတဲ့သူတွေလောက်ပဲအဲသဘာဝတရားအောက်မှာအဆိုဆုံးမှာအထင်းကျောင်းအောက်မှာမနေရဘူးလို့ပြောတော့ပါကျန်တဲ့သူတွေကအထင်းကျောင်းအောက်မှာနေကြတာပဲအဲ့လိုနေကြပြီမဲ့လို့လည်းပဲမလုံခြုံကြပါဘူးလို့သူပြောကြတယ်ပြောရမှာလားအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဘာသာတရားတွေဟာလုံလုံလောက်လောက်လူကိုယ်ရတဲ့ခါကိုလူအချုပ်ချာကိုထိကြောင်းပြနိုင်တဲ့အစီအမရှိဘူးလို့သူပြောကြတယ်အဲ့ဒီတည်းကထူးထူးခြားခြားကိုကိုကကကကျုပ်တို့ဗုဒ္ဓဘာသာကတော့လူအချုပ်ချာကိုထိကြောင်းတဲ့စနစ်ကိုသူခေါ်တယ်ဗျာမှန်ပါဗျာအဲ့လိုခေါ်တဲ့အခါမှာသူကဘာလို့ခေါ်တဲ့ကတော့မေးရဲ့ဘာသာတရားတကဘာသာတရားတွေတဲ့မှာအဲကျုပ်တို့ဘာသာတရားကလူဘာသာတရားလူဖျားလို့ပြောရမှာပေါ့ဗျာဟုတ်ပါဘူးတခြားတခြားဘာသာတရားတွေကလူဖျားမဟုတ်ဘူးဟုတ်ပါဘူးစိတ်ကူးဖျားပဲတော်ပါဘူးစိတ်ကူးဖျားလို့ဆိုတာကစိတ်ကူးလို့ပြောတာကြီးကစွတ်စွတ်ဆဲဆဲကြီးမနိုင်ဘူးလားလို့မေးစရာရှိတယ်ဟုတ်ပါဘူးသူဖျားကဘယ်လိုနေတယ်လို့ဆိုတော့ဘယ်တော့မှမွေးခဲ့တာမဟုတ်ဘူးတဲ့ဗျာဟုတ်ပါဘူးเออว่ามามวยเหรอมันบ่ฮู้รู้สรอกตุ๊ฌาดาบ่ရှိหูรู้ดิโลပြောออกมาบ่เนาะบ่ฌาดาบ่ရှိเด้อพะยาฌาดาบ่ရှိหูสู่กระเด้ะก็โอ้ผิดสิเอ่มัดดำมัดยาบ่ရှိหูรู้สู่กระเด้ะดาบ่ยียาครับตะเก้ผิดสิฮะตะเก้ရှိเด้อสู่ยียาเด้อสู่เอ่มัดดำมัดยาရှိเอามาเว้ยครับอะกูรอตุ๊โลพะยาริกามัดดำมัดยาရှိหูฌาดาบ่ရှိသာဒါလည်းပဲရှိလို့ရမလို့သူကပဲဒီလောကကြီးကိုဖန်ဆင်းတာပဲဗျာမှန်ပါဗျာအဲ့လိုပြောပြီလို့ဆိုရင်ဒီလောကကြီးကိုလူရောဖန်ဆင်းတယ်လို့ဆိုတဲ့ခါကျတော့သူ့ဘယ်သူကနေသာဒါထားမှာဘယ်သူကနေပြီးမှတ်တမ်းမှရလောက်မှာတော့ဒီလောကကြီးဘယ်တော့မှစဖြစ်တာလို့ဆိုတာဘယ်သူကသိလို့တော့ပေါ့အဲ့လိုဆိုတော့အဲအဲ့ဒီဘုရားတွေကအဲ့ဒီလောက်သူတို့ကစိတ်ကူးဘုရားတွေအဲ့လိုပြောရမှာပေါ့နော်။ဟောဇာတာမရှိတဲ့ဘုရားကိုစိတ်ကူးဘုရားလို့ပဲပြောရမှာပေါ့ဗျာ။ဇာတာမရှိနေမှာဇာတာမရှိဘူးဆိုတာပဲဘယ်လိုလုပ်သိတော့မလဲ။ तू ကကဘာကြီးကိုအကုန်လုံးကို तू ကစပြီးဖန်ဆင်းလိုက်တာလို့ဆိုတဲ့ခါကြတော့ तू ပဲဇာတာရှိတော့မှာလား။မှန်ပါ။အဲ့လိုမျိုးလို့ဖြစ်တဲ့အတွက်စိတ်ကူးဘုရား။ကျုပ်တို့ဘုရားကစိတ်ကူးဘုရားမဟုတ်ဘူး။မှန်ပါ။ကျုပ်တို့ဘုရားကလူဘုရား။မှန်ပါပါဗျာ။လူဘုရားကဘာဖြစ်လို့လဲလို့လူဘုရားကဘာဖြစ်တယ်လဲလို့ဆိုတော့လူဘုရားကလူပြဒနာကိုတူတည်တယ်လူပြဒနာကိုတည်ပြီးလူပြဒနာကိုမရှင်းနိုင်ရအနေပြီးတော့လူပြဒနာရဲ့အဖြေကိုရှာမယ်ဆိုပြီးတကလားတူတော့ထက်တာကိုမှန်ပါဗျာလူပြဒနာကိုသူအဖြေမရှင်းနိုင်ရအနေပြီးတော့အဖြေရှာတယ်ဆိုပြီးဖြေရှာပဲဆိုပြီးတော့ထက်တယ်ဆိုတဲ့အကြောင်းကိုနမိတ်ကြီးလေးပါတို့ပါတို့ကျုပ်တို့ဗုဒ္ဓဘာသာမှာစကားပြောရလို့ရှိရင်အရင်ခက်ခံပြီးပြောရတာရှိတယ်။နမိတ်ကြီးလေးပါဆိုတာတရားရှာခြင်းရဲ့အကြောင်းတရားကြီးလေးပါလို့ကျွန်တော်ဆိုလိုတာပါဗျာ။လူ ਉ လူနာလူသေးယဟဆိုပြီးတော့အဲလူ ਉ ဆိုတာလောကကြီးအိုးနေတာလောကကြီးသေးသေးနေတာလူသေးဆိုတာလောကကြီးမေးနေတာလူနာဆိုတာလောကကြီးဓာနေတာယဟယဟဆိုတာကတော့ဓာရီကိုလေးလာနေတာလေးလာနေတဲ့သူဒီချက်လေးချက်ကိုသူအမြင်ဖြစ်ပြီးတကလားအေးဒါလို့ဆိုတော့ငါလည်းပဲရားလုံးပြီးတကလားဒီလောကကြီးရဲ့အပြတ်ကိုတော့ရှင်ဒါဖတ်သေးဖို့ရရှာပဲဆိုတော့သူရှာတော့ဆိုတော့ဒါလူရှာတာမှန်ပါအဲ့တော့လူရှာတော့လည်းပဲသူပြတဲ့သူတွေတော့လိုက်ရှာတဲ့အခါမှာသဘောတရားတွေပဲမှွေတော့နေတဲ့အခါကျသူလည်းပဲမရပါဘူးတော့အဲ့ဒါတွေကနေပြီးတော့ဘယ်လိုမှလက်ကုံနိုင်ပြီးကြည့်တော့မရတော့တဲ့အခါမှာတော့အဲ့ဒီတဘာဝတရားတွေကိုဆွတ်လိုက်တဲ့အခါမှာလူမှုတရားတွေကိုပြန်ကတ်တာပြန်ကတ်လာပြီးတော့လူမှုတရားဆိုတာဘာတွေလို့လို့နေတော့လူမှုတရားကအချက်၄ချက်ပဲဒါကြားလို့သိကြပြီလားပဲလူတွေဆင်းရဲဒုက္ခရောက်တယ်ဒါတစ်ချက်ဆိုတော့လူတွေဆင်းရဲဒုက္ခဖြစ်ကြောင်းနေဖြစ်တယ်ဒါသိကြတာပဲလူတိုင်းသိတာပဲဒါတစ်ချက်ဒုတိယတစ်ချက်ပေါ့တတိယတစ်ချက်ဖြစ်တဲ့အတော့လူတွေဆင်းရဲဒုက္ခငြိမ့်နေလို့ဆိုတာတော့နောက်တစ်ချက်ကတော့လူတွေဆင်းရဲဒုက္ခငြိမ့်အောင်တွေ့ဒါလာကြောင်းတစ်ခုလည်းရှိတယ်ဒီချက်လေးချက်လူတွေသိနေတာပဲဒီချက်လေးချက်လူတွေသိနေပြီပဲလို့ပြီးပြီးတိတိကျကျသူ့ရဲ့အရာကိုမကောက်နိုင်ကြဘူးမှန်ပါမကောက်နိုင်ကြတဲ့အတွက်ဒီချက်လေးချက်ကိုလူရအောင်မလုပ်နိုင်ဘူးမှန်ပါအဲ့ဒါကိုသူချစ်တတ်မိသွားတာနေပြီးတော့တို့တို့ဗျာလူတရားကိုပွားပြားတယ်လို့ဆိုတာကိုဒါပြောတာပဲဗျာအဲ့လူတရားပွားပြားတော့ဘာဖြစ်တယ်လဲလို့ဆိုတော့မနေ့ကပြောတယ်
เออลูกเตียาဖြစ်တယ်ထာအချက်ရှစ်ချက်ကိုသူပြောတယ်တမားတဲ့အမြင်တမားတဲ့အတွေ့တမားတဲ့အပြောအလုပ်အနေတမားတဲ့အကျိုးသားနှိုးကြစိတ်ထားဆိုပြီးတော့ချက်ရှစ်ချက်အဲဒီတမားတဲ့အမြင်အတွေ့အဆရှိတဲ့ရှစ်ချက်အမြင်မတမားတဲ့အမြင်နေအတွေ့တွေအပြောတွေအလုပ်တွေအနေတွေအကျိုးသားတွေနှိုးကြတွေစိတ်ထားတွေဆိုတဲ့ มันจะมาอะไรชื่อเฉยๆอ่ะมันจะมาหมู่อ่ะชื่อเฉยตะมาหมู่อ่ะชื่อเฉยตะมาสัวบ่ารู้มันจะมาอะไรสัวบ่ารู้ไม่รู้ครับอันนี้อ่ะแหละเนี่ยอัญญะเราบอกแก่ไปเออตะมาเลยสัวหาตะเกเรอลูกหมู่ซ้อนแล้วไม่กลับกูมามาลูกไม่ใช่แล้วซ้อนแล้วไม่กลับกูตะบาวะซ้อนแล้วไม่กลับกูบ่เปียมามาลูกหมู่ซ้อนแล้วไม่กลับกูกามาทุกข์ขันธ์กันไม่ยอมกลับกูรู้สึกครับบ่ เออลูกไม่ใช่แล้วซ้อนแล้วไม่กลับกูรู้สึกครับไอ้อะซ้อนเนี่ยกะอะซ้อนเนี่ยกูกัดไปตะกาละเมียนาอะซ้อนเนี่ยกูกัดไปตะกาละต้วยดาเปียวดาหลุดดาหนีดาจูซาดาโนจาดาเสียท้าดาชิ่แช่กะอ๋อเอ้อมันจะมาได้อะเฉ็ดๆไปเปียมามาก็บอกว่าตัวเลยไม่ฉาลูกมันจะมาโอ้ดาเปลี่ยนแล้วลูกชื่อไม่ฉาลูกเปียมามาครับอ๋อไม่ฉา ใช่ไม่ถามเองไม่ถามด้วยไม่ถามเปียวอลุอเนจูซาโนจาใส่ถ่าบ่ยาโหดีชิ่แช่กะมะตมาเรชิ่แช่เออมะตมาเรชิ่แช่เยเปียวเปียนหลั่นไล่ได้ขะจะตมาเรชิ่แช่เออมะตมาเรชิ่แช่แลชิ่เดตมาเรชิ่แช่แลชิ่เดเลยตูอะเนปิ๊ดอะบีบีเมียนเปียวบีก้าวบีดิลุซะเยดีตมาเรชิ่แช่กะบ่าลุมาโดตมาเรชิ่แช่กะมะตมาเรชิ่แช่กูตับเปิ๊ดมา มันตมาได้ชื่อแช่กูตับเป็ดมั้ยสวยมันตมาได้ชื่อแช่กะตมาได้ชื่อแช่ผิดนี่แหละเฉยมาไอ้มันตมาได้ชื่อแช่ผิดลงมายาบ่เป็นตรุเนี่ยบ่มู้มุ่ยมันมาเปียตมาได้ชื่อแช่ผิดได้เฉยมันตมาได้ชื่อแช่บ่ผิดกูมันตมาได้ชื่อแช่ผิดนี่แหละเฉยมาตมาได้ชื่อแช่บ่ผิดกูสรุเนี่ยยินไสบ่ด้วยเลยมันมายินไสบ่ด้วยเหรอนบ้านลงอะไรก็บ่ผิดกูตรุเนี่ยนบ้านฉะนี่แหละสรุไม่ผิดกูตรุเนี่ยนบ้านฉะนี่แหละสรุไม่ผิดกูตัวไหนเน
ော့ဘယ်နဲ့လုံးလဲလို့ဖြစ်တာအဲ့ဒီမတမာတဲ့ဖြစ်ချက်လုံချင်းကြောင့်ဖြစ်ပွားတဲ့ဖြစ်ပွားချက်ကိုသူကြည့်ပြီးမှန်ပါဟောမတမာတဲ့ဖြစ်ချက်လုံးတဲ့အတွက်လုံးပြီးနောက်ကြံခဲ့တဲ့ကြံခဲ့ချက်ကိုတွားနေပြီးတော့သူပိုင်ပိုင်ခြားခြားနဲ့သူစိတ်ဖြာပြီးလေ့လာမှာမှန်ပါမှန်ပါဥပမာပြောကြဆိုဆိုရင်အဲကျုပ်တို့ဒီအဆောက်အဦဆောက်ဖို့အတွက်လက်သမားတွေအားဆောက်ကြတယ်လက်သမားတွေဆောက်ကြတယ်ဆိုတာသူတို့ဆောက်တော့မှဖြစ်မှာပေါ့ဆောက်ပြီးပြီဆိုရင်ဆောက်တဲ့လူရှိတော့ဘူးဒီအဆောက်အဦကြီးပဲကြာနေတာမှန်ပါအဲဒီလိုမျိုးလို့ဒီအဆောက်အဦကြီးကိုမြင်နေရတယ်အဲ့ဒါတော့သူတို့လှုပ်တာရဲ့လှုပ်ချက်အကျိုးပါပေါ့ဗျာမြင်နေရတယ်ခုနကမတမာတဲ့ရှိချက်လှုပ်တာကလှုပ်ပြီးနောက်မြင်ရဘူးဗျာမှန်ပါလူတွေမကြည့်ကြဘူးဗျာမှန်ပါဗျာအဲပြောမစေတော့ဟိုရှေ့ကစကားနဲ့ပြောမစေတော့မနက်ကနေပြီးတော့ဖတ်ထားကြတာလို့ပြောမလို့တော့ညတော့မသိအောင်လူရဲ့တိတတ်တဲ့ဟာလေးကိုမနက်ကနေပြီးတော့တခါလှည့်စားသွားပြီဗျာမှန်ပါတက်ဖြစ်တဲ့လုံးတော့လုံးပြီးတကလားဖြစ်တဲ့ဖြစ်ရကြမှာမသိဘူးလို့ဆိုတဲ့ခါကြတော့ကဲပြီးပါလေရောဒါဘယ်လိုလုပ်ပြီးတော့ဒီမတမာတဲ့လုံးရကိုပယ်ကြမလို့ဗျာမှန်ပါဘယ်တမာတဲ့လောက်ရကိုမပယ်နိုင်ဘူးဘာလို့လဲဆိုတော့သူလောက်တာကြောင့်ဖြစ်တဲ့ဖြစ်ရကိုရတော့အဲ့ဒီအဖြစ်ခံရတဲ့လူကတိမမတိတာဆိုတဲ့အခါကျတော့အဲ့ဒါဗန္ဓကနေပြီးတော့တပ်ဖွဲ့ထားလို့လို့လိုပဲပြောရတော့ပဲဗျာတော့တကယ်လို့အစ်စ်နဲ့ပြောရဗန္ဓလို့ပြောရကြတယ်တကယ်တော့ဗန္ဓဆိုတာလည်းပဲမာနကိုပြောတဲ့သဘောနဲ့အတော်ရှင်ပါလေဗျာမှန်ပါဗျာမာနဆိုတာလည်းဘာလို့လို့ဆိုတော့မာနဆိုတာဧသောဟမတမိလို့ဧသောဒီငါလုတဲ့အရာဒီအဟံနာဒီအတမိဖြစ်ငါလုတာငါဖြစ်သွားတာဟုတ်ဗျာငါလုတာငါလုတာကလုံသွားတော့လုံတာပဲကဲလုံတာပြီးသွားပြီဆိုတဲ့ခါကျလုံတာပြီးသွားဘယ်ရောက်သွားတော့ငါလုတာလို့ကျတို့ဒီအဆောက်အဦဆောက်တာတော့ဆောက်တာတော့ဆောက်တော့ဆောက်နေဆောက်ပြီးတော့ကြတော့ဆောက်သမားတွေမရှိတော့တော့ဒီအဆောက်အဦရာดีจังแก่ล่ะโหยเนาะครับเออดีซ้าโหอ่ะดีจังแก่ได้ขนาดดีซ้าโหจุตุอ่ะมีตาแหละอกุรอจุตุโกไรก็ลุไล่ได้มัตตมาได้ลุยัดตะคูมัตตมาได้อมีน
အတွေ့အပြောအလုံးအနေကျိုးသားလို့ကြစိတ်ထားဒီချက်ရှိချက်ကိုလို့လုပ်လိုက်ဒီချက်ရှိချက်လုပ်ပြီးတဲ့နောက်ပိုင်းကျတော့ဒီချက်ရှိချက်လုပ်တာကြောင့်ဖြစ်တဲ့ဖြစ်ရကိုအဲမတွေ့ရတော့ဘာဖြစ်လို့မတွေ့ရတာလဲလို့ဆိုတဲ့အခါကျတော့လုပ်တာကဒီလူလုပ်တာဒီလူလုပ်ပြီးတဲ့အခါကျတော့အဲ့ဒီလုပ်ပြီးတဲ့အရာကိုဒီလူကတူလုံးလိုက်တယ်အဲ့တူလုံးလိုက်တဲ့အခါကျတော့သူဖြစ်သွားပြီဘာဖြစ်လို့ဆိုသူကတည်ပြီးတော့ခိုးတာဆိုတာလိန်တာကောက်တာကိုသူလုပ်တယ်ကံဖြစ်တယ်ပေါ့မတမာတဲ့အမြင်တွေ့အပြောအလုပ်နဲ့ကြိုးစားလို့ကြစေထားတယ်ခိုးတာဆိုတာကိုလုပ်လိုက်တယ်မတမာတဲ့ကမ္မန္တကိုလုပ်လိုက်တယ်ပေါ့မှန်ပါအဲ့မတမာတဲ့ကမ္မန္တလုပ်တော့လုပ်လည်ပြီးရောအဲ့မတမာတဲ့ကမ္မန္တကိုသူတခြားမှာမပြီးခဲ့ဘူးမတမာတဲ့ကမ္မန္တကိုအေးသောဟဗတမိအေးသောငါရဲ့ခိုးတာဆိုးတာလေတာကောက်တာဒီပဲလေအဟံငါသည်အတမိဖြစ်ကိုလုပ်လိုက်တာမှန်ပါဟောကိုလုပ်လိုက်တဲ့အခါကျတော့နောက်ထပ်အဲ့ဒီမတမာတဲ့ဖြစ်ရကိုကျွတ်တော့ကြည့်မယ်ဆိုရင်ကျွတ်တော့နဲ့ကြည့်ရမှာပေါ့လားမှန်ပါမှန်ကျွတ်တော့နဲ့ကြည့်ရမှာဆိုတော့ကျွတ်တော့ကအဲ့ဒါဖြစ်ခိုးတာဆိုးတာလေတာကောက်တာလူဖြစ်သွားတယ်ဆိုတော့အခါကျတော့ကျွတ်တော့မကြည့်နိုင်တော့မှန်ပါမှန်ဘာလို့လဲဆိုတော့ကျွတ်တော့အဲ့ဒီလူဖြစ်သွားပြီလို့ဆိုတဲ့အခါကျတော့အဲအဲ့ဒီလူကကြည့်ရမှာလို့ဆိုတော့အဲ့ဒီလူကအဲ့ဒါကိုမမြင်တော့ဘူးတခြားပဲမြင်တော့တာဟုတ်ကဲ့မှန်ပါဗျာဒါကြောင့်မလို့ဒီကဲအကျိုးဝိဘက်ကိုမမြင်ရဘူးမှန်ပါဒါရဲ့အကျိုးဝိဘက်မမြင်တာကြောင့်လည်းပဲကျုပ်တို့တွေရတော့ဖြစ်ဒီကံတန်တရားထဲမှာခြားခြားလည်ပြီးနေကြရတာလို့ဒီလိုပြောရမှာပေါ့နော်မှန်ပါဗျာအဲလို့ဆိုတော့အခုရိယမကရိယသစ္စာကတော့ဒါဟုခုနမနတ်ကိုဖောက်ပြပြတော့မှန်ပါဗျာအေးတော့ဘာတပိမလုံးစေတော့ဘူးမှန်ပါအဲ့ဒါကိုတခါရဲ့ပေါ်ပြီးတော့နေတော့ဘတ်တပီလို့လောက်ခိုင်းပါအဲဒီတော့ဤခိုးခြင်းငါရဲ့ခိုးခြင်းဆိုခြင်းတချင်းဖြတ်ခြင်းအစရှိတဲ့အလုပ်တွေဒီအာနာဒီနာတမီမဟုတ်ဘူးမဖြစ်ဘူးပေါ့ဗျာအဲကိုလုံးတာကိုမဟုတ်ဘူးလို့ပြောတယ်ဗျာဘာဖြစ်လို့ကိုလုံးတာကိုမဟုတ်ဘူးလို့ပြောတယ်လို့ဆိုရင်တော့တကယ်လုံးတာကကိုမဟုတ်ဘူးမှန်ပါဗျာဒီလုံးတာရဲ့ရှေ့ကကိလေသာတစ်ခုอ่ะဝဲလာလို့ဒါ तू อ่ะလှုပ်လိုက်တာမှန်ပါဗျာဒီကိလေသာလည်းပဲ तू ဟာ तू ကိုယ်တွေကနေပြီးတော့စိတ်ထွက်လာတဲ့ပစ္စည်းမဟုတ်ဘူးဒီအนุတရားကနေပြီးတော့မှအချက်ပေးလိုက်ရာနေပြီးတော့မှဒီအนุတရားကနေအပင်ပေါက်လာတဲ့ကိလေသာဖြစ်တယ်မှန်ပါဗျာဒီအนุတရားလို့ဆိုတဲ့ဝိဘက်ကလည်း तू ဟာမဟုတ်ဘူးမှန်ပါဗျာ तू ဟာမဟုတ်ပေမဲ့အရင်တော့ तू ဟာလို့လှုပ်တာလို့ပဲ तू ဟာလို့ဘာလို့လှုပ်ရတာလို့ဆိုရင်တော့ကံလှုပ်လိုက်တာနေပြီးတော့မေ့ပါမှန်ပါဗျာကံလုံးလိုက်တာနဲ့မေ့ပြီးတော့ကံလုံးရတာကအားထည့်ပြီးတော့လှုပ်တာဆိုတော့အားပါသွားတာပေါ့ဆရာမပါဗျာအားပါသွားတဲ့ခါကျဒါငါ့ပဲဟုတ်သူ့သူ့လှုပ်လိုက်တာတော့အေးတော့ဟာမတမိလို့လှုပ်လိုက်တာတော့တကယ်တော့အဲ့ဒါကိုအကြိမ်ကြိမ်ထပ်ထပ်ပေါ်ပြရနေပြီးတော့မကရိယာသစ္စာကိုဘွားခိုက်တယ်မကရိယာသစ္စာကိုဘွားခိုက်လို့ဘွားလိုက်တဲ့အခါကျတော့ဟာနေတော့ဟာမတမိပဲအဲဒီဟာငါမဟုတ်တဲ့ဟာပဲလို့ตุฎีดွားล่ะครับตุฎีดွားได้ขาจ้ะรอดีวิบัติโกตัวประเด็นเนาะอูครับนิธรรมมาขาได้เออเอตาอีงาโคไล่โซไล่ได้อะอย่าหามะบะงาอีองค์ษาดีน่ะบ่ฮู้บ่ล่ะลูกอีน้อก็รอเอตามามาลูกอ่าดางาแหละอ๋อไอ้ลูกหลุดท่าได้เออเอตามามาลูกหลุดท่าได้เอต้องอะปะตะบิงลูกหลุดท่าได้เอต้องเปอัตตาลูกหลุดท่าได้เฉ็ด3เจ็ดเนี่ยบ่เปียတဏ္ဍာရဲ့မာနရဲ့ဒိဋ္ဌိရဲ့ဆိုတဲ့ဟာတွေကမာနနဲ့သိမ့်ပိုက်တာပဲအဲလိုသိမ့်ပိုက်တော့သူ့မာနဝင်တယ်လို့ပြောတာပေါ့ဗျာမာနကစီးထားတယ်လို့တကယ်တော့နတ်နတ်ဆိုတာလည်းပဲစိတ်ချေနေတရားပဲဗျာမှန်ပါဗျာစိတ်ချေနေတရားဆိုတော့ तू ကတောက်ပတဲ့ထေရှားတဲ့စိတ်ချေနေဖြစ်တဲ့အတွက်သူ့ကိုနတ်ပြောကြတာဒေဝပေါ့ဒိဗ္ဗလို့ပြောကြတာပေါ့တော့အဲ့ဒါကိုဒေဝလို့ပြောတာပဲဒိဗ္ဗတောက်ပတာကိုဒိဗ္ဗထက်မြက်တာဟုတ်ပါဗျာအဲ့ထက်မြက်တာကိုဒါဒိဗ္ဗလို့ခေါ်တာလို့ဆိုတော့အဲ့ဒါဒိဗ္ဗကိုပဲဒေဝလို့ဒိဗ္ဗရဲ့ပါတလုံးကနေပြီးတော့အဝဖြစ်နေကြောက်သွားတာပေါ့နော်ဒေဝဖြစ်သွားတာပေါ့နော်အဲ့အဲ့ဒေဝကိုပဲဘာလို့ပြန်တော့နတ်လို့ပြန်တာဗျာမှန်ပါတကယ်မိုးဝကြီးမှာနတ်တွေရှိနေတာလို့ကျုပ်တို့ဗမာပြည်မှာကိုပဲဥပင်းကျော်နတ်တွေမင်းကြီးနတ်တွေမင်းလေးနတ်တွေရှိနေတာလို့ဆိုတာမျိုးမဟုတ်ဘူး။ဒါကတော့သ
ူရဲ့တောက်ပခဲ့မှုကကျိုးတော်တော်သေးစီအထိကြီးဆိုးပြီးနေနေသေးတဲ့အတွက်သူ့ကိုကျိုးတော်ကနေပြီးတော့ဒါအလေးကလူမြုပ်ပြီးနေကြတာအမှန်အနတ်ဆိုပြီးတော့လုံနေကြတာသူကရှိတာမဟုတ်ဘူးလို့ပြောကြတယ်ကဲအဲ့ဒီဘက်ကြီးလည်းလုံမသားစီနဲ့ကျိုးတော်ပြောရတယ်နတ်ပေါ့မန္တပေါ့ခုနမန္တဆိုတာကျိုးတော်တဲမှာရှိတာကျိုးတော်ကသူ့ကိုသိမ့်ပိုက်တာကိုဘောက်လို့သိမ့်ပိုက်တာလို့ဆိုကိုအားထည့်လှုပ်ထားရတာဆိုတော့ကိုအားထုတ်ပြီးလှုပ်ထားရတာဆိုတော့ကိုကဟုတ်တာအဲလိုဟုတ်တယ်လို့လှုပ်တဲ့အခါကျတော့ကျုပ်ကလည်းသိမ့်ပိုက်ပြည့်ရဖြစ်တော့ဟောအဲ့ဒါပါဓမ္မာဒဝင်တယ်မနှက်ဖြစ်တယ်လို့သူပြောတာပေါ့နော်မှန်ပါဗျာအဲ့လိုမျိုးလို့ဘာနာဝင်တာအကြောင်းလို့ကျုပ်ကမသိတော့ဘူးမှန်ပါဗျာအဲ့လိုမသိတဲ့အတွက်ကျုပ်တို့ရလည်းပဲဟောဘာဖြစ်တယ်လို့ဆိုရင်ဒီဒုက္ခကိုဘယ်လိုမှသင်္ကန်းလာမယူနိုင်ဘူးဒုက္ခဖြစ်တယ်လို့ကိုမသိဘူးတူပါသူဖြစ်နေတဲ့အဖြစ်ဟာသူ့အနေနဲ့ဟုတ်နေတာပဲလို့ဒါလိုပြောရပါဗျာတော့ကျုပ်တို့ရဲ့လူဖြစ်လည်းပဲမတို့လူဖြစ်နေတာကွာဟုတ်နေတာပဲလို့ကျုပ်တို့ရဲ့ဒီလူလောကကိုပြောရတယ်ပြီးတော့လူတယောက်ချင်းရဲ့ပုဂ္ဂလကိုပြောလိုက်ပြီးတော့ဟုတ်တယ်လို့ဖြစ်တာပဲမဟုတ်လားမှန်ပါဗျာနွားဖြစ်နေနွားလည်း तू ဟုတ်တယ်လို့မြင်ပါပဲခွေးဖြစ်နေခွေးကလည်း तू ဟုတ်တယ်လို့မြင်ပါပဲနော်တကယ်တော့သူတို့ကကိုယ့်ကိုယ်ကိုကိုမြင်နိုင်တာကိုယ့်ကိုယ်ပဲကိုသိနိုင်တာဆိုတော့ပေါ်လို့လည်းမြင်နေမှာပဲအဲဒီတော့ကိုယ့်ကိုယ်ကိုဟုတ်တယ်လို့ဆိုတာပြောရတော့ဒါပုဂ္ဂလတိုင်းပုဂ္ဂလတိုင်းထင်ကြတဲ့ပုံရှိပါတယ်ဗျာနော်ထင်ကြတဲ့ပုံရှိတယ်အဲပြားလေးတစ်ကောင်တော့သွားပြီးမတို့လိုက်တယ်အဲသွားနေပြီးသူ့လွတ်ပြောက်ဖို့အတွက်အဲသွားနေပြီးတော့သွားရလဲဆိုပြီးတော့လူကတော့ထိုးထားခဲ့ပါပဲနော်လူကတော့နားကြံခဲ့ရပါပဲဗျာနော်တကယ်လို့ခွေးတွေတို့နွားတွေတို့ကြားတုတ်ပြီးသေးရဲ့ဒီကောင်တွေလည်းမပြေးသွားကုန်ကြတော့ခိုးပေါပြီးတော့နော်အဲ့တော့သလိုတာတော့ပြေကိုယ်နှုံးလေးတဲ့ကောင်ကလည်းရှိနေတာလို့ဆိုတော့ကိုဟုတ်တယ်လို့ကလည်းမှတ်ကြမြဲဗျာအဲ့လိုဆိုတော့ဒုက္ခဆိုတာအတိကိုမတည်ဘူးလို့ပြောကြတော့ဘာလို့ဒုက္ခကိုဖြစ်နေတာဟုတ်ရတော့ကိုဖြစ်တာဒုက္ခပဲမှန်ပါဘူးဘယ်ကိုဖြစ်ဒုက္ခဆိုတာဒုက္ခကိုဖြစ်တယ်ဆိုတော့တကယ်ကိုဖြစ်တာလားလို့ဆိုတော့တကယ်ကိုဖြစ်တာတော့မဟုတ်ဘူးကိုဖြစ်နေတူတာစည်းထားလိုက်တာအဲစည်းထားလိုက်တော့တကယ်ကိုကအမေကပွေးပေးထားတဲ့ကျုပ်တို့ကိုအဲကျုပ်တို့ကိုဘာကျုပ်တို့ရဲ့ဘဝကျင့်ဘဝနေစည်းသွားရတယ်မှမှရွေးရင်းနဲ့စည်းသွားမိတယ်ဖြစ်ရတဲ့ကိုကကျုပ်တို့ကိုခါလေကပ်ပြီးတကလားစည်းသွားပြီလို့ဆိုတဲ့ခါကျဟောကျုပ်တို့ကကိုဖြစ်သွားတယ်လို့ပြောရတော့မှန်ပါတော့တကယ်ကိုတော့မဟုတ်ဘူးကိုမဟုတ်တဲ့ကိုပေါ့ဗျာအဲကိုမဟုတ်တဲ့ကိုကတည်းကျုပ်တို့ဘဝကစည်းသွားပြီလို့ဆိုတဲ့ခါကျတော့အော်ကျုပ်တို့တွေကဒါတွေဖြစ်သွားတာလို့ပြောကြတယ်တော့အဲအဲ့တော့ဒါဘာမနတ်တွေမာနတွေပါတွေဝဲခုံကြရတော့ပေါ့နော်ဒါဟိုမေဃာရိယတစ္ဆာကိုွားလိုက်တဲ့အခါကျတော့မေဃာရိယတစ္ဆာကသူကအမှုတွေကိုကြည့်တာပဲအမှုတွေကြည့်တယ်ဆိုလို့ပြောရပဲဆိုရင်သဘာဝတွေကိုကြည့်တာလို့ပြောရပါမယ်သဘာဝတွေကကောင်းတဲ့သဘာဝလည်းရှိပါတယ်မကောင်းတဲ့သဘာဝတွေလည်းရှိတာပေါ့မကောင်းတဲ့သဘာဝတွေကိုကျွတ်ကနေပြီးတော့ကံနေလို့ပြောပါမကောင်းတဲ့သဘာဝတွေကိုအဲဆိုကြလို့အကုသို့သဘာဝအကုသို့ကံနေဆိုရင်အဲသူ့အသက်ကိုသတ်မယ်သူ့ဥစ္စာကိုခုမယ်အာရုံကိုလိုက်စားလွန်ယူလုပ်မယ်ဒါတွေကတကယ်တော့သဘာဝတော့သဘာဝတွေပဲမကောင်းဘူးလို့သူ့ပြောရတာဘာဖြစ်လို့ပြောရတာလို့ဆိုတော့လူလောကအတွက်ပြစီရပြစီချောင်းဖြစ်လို့မှန်ပါဗျာသူ့ကိုမကောင်းဘူးလို့ပြောရတာမကောင်းတဲ့ကံပဲဟုတ်ကံပဲပေါ့ဗျာသူကပြောလို့ဆိုကံလဲမြောက်တယ်ဘောက်လို့ကံမြောက်တယ်လဲလို့ကံမြောက်တယ်လို့ပြောရတယ်လဲလို့ဆိုရင်တော့ကံဆိုတာကလူကလုတဲ့ပြစီမဟုတ်ဘူးကံဆိုတာကကိလေသာနေပြီးတော့လူမှာကတ်နေတဲ့အစွဲရနေပြီးတော့သူလုလိုက်တယ်လုစီလိုက်တယ်ပြစီကံကိုကိလေသာကပဲဖြစ်စီတယ်ကိလေသာမရှိဘဲနဲ့ကတော့ကံလုံးလို့ကိုမရဘူးမှန်ပါပါဗျာအဲအဲ့ဒီကိလေသာကတော့လူပဲမဟုတ်ဘူးလားလို့မေးပြရင်လေကိလေသာလည်းလူမဟုတ်ဘူးမှန်ပါဗျာလူမှာကတ်နေတဲ့အရာပဲမှန်ပါလားအဲကိလေသာကလူမှာကတ်နေတဲ့အရာဆိုသူကဘယ်ကဖြစ်စီတာတော့မေးဟောအနုတရားဖြစ်တယ်ဝိဘကနဲ့ဖြစ်စီတာမှန်ပါဗျာဝိဘကမရှိလို့ရှိရဲ့ကိလေသာဆိုတော့ပေါ့ကူပေါ့ဘူးမှန်ပါဗျာဒါပြန်ဒီဝိဘက်ကလူလားလို့မေးတာဝိဘက်ကလည်းလူမဟုတ်ဘူးဝိဘက်ကကံကနေပြီးတော့ဖြစ်စေလိုက်တာမှန်ပါဗျာကံကမရှိဘူးဆိုရင်ဝိဘက်ရှိကုန်ရှိမှာမှန်ပါဗျာအဲ့ဒါလေးကိုစစ်စစ်ကြီးကြီးလေးကျုပ်တို့ဗုဒ္ဓဘာသာတွေမြေချဖို့အတော်ကောင်းပါလေလားမှန်ပါဗျာခုနကတဘာဝနောက်လိုက်သွားတာပေါ်မှာနေပြီးတကလားကံလည်းမသိဘူးဝိဘက်လည်းမသိဘူး
กี่ลีตาแล้วไม่ติดผิดไปดีกว่าล่ะดีตาเตยาเสร็จเย่ผู้ต้องมาโอ้เป็นลูกมาดูดเลยไม่ติดไหนพี่จ๋าล่ะเปล่าไอ้ลูกผิดแต่ด้วยวิบากไม่ติดหรอเป็นลูกกี่ลีตาวิบากนี่กี่ลีตาวิไอ้เฉยเสร็จเนี่ยเป็นลูกผิดเสียเลยสว่าเป็นดีมาหรอบ่เนาะมามาเปล่าสามดีวุโลสุโลชิเย่เป็นลูกพี่รอสามหม่องงานนี่เลิกท่าได้หม่องสว่าอูดีลูกผิดมาบ่รู้บ่ดีหม่องอ่ะสามหม่องนี่ผิดเสียใช่มั้ยสามดีวุโลสุมาหรอ ဒီဘုံကိုသိဖို့ရမလို့ဘုလို့ပြောကြပါတော့နော်အဲအဲ့လိုမျိုးလို့ပဲဖြစ်စီတယ်ဖြစ်စီတယ်ဆိုတာသူ့ကိုယ်လည်းပါဝင်ပြီးဖြစ်စီတာမှန်ပါတယ်တစ္စီလေးတစ္စီကနေပြီးတော့သစ်ပင်ကိုဖြစ်စီတာဆိုတာဒါသိကြပြီသားပဲမှန်ပါတယ်တစ္စီကနေပြီးတော့သစ်ပင်ကိုဘယ်လိုဖြစ်စီတာတုံးလို့မေးရင်တစ္စီကနေပြီးတော့အစိုးတာစတိုင်းတက်ကလေးရပြီးခလာအစိုးညောက်ပြီးတော့ဖတ်လာမှန်ပါဖတ်လာတော့သူ့ထဲမှာရ
ာပေါ့เนาะပြောမစင်တော့အစိအအပင်ကိုဖြစ်စေတယ်လို့ဆိုတာဟာအစိပြောက်သွားအပင်ကသူ့ဘာသူရောက်လာဖြစ်စေတာမဟုတ်ဘူးအစိအသူ့ဘာသာသူလေးချန်ခဲ့တာမဟုတ်ဘူးအဲ့ဒီအစိအနေပြီးတော့အပင်ဖြစ်လှည့်ပြောက်သွားမှန်ပါဗျာဒီအပင်ကနေပြီးတော့ဒါပြန်အတိကိုဖြစ်စေတယ်ဆိုတာဟောမေးတော့ဒီအပင်ကနေပြီးတော့ဓာတ်တဘာဝတွေကအတိဖြစ်နေကိုလှည့်ပြောင်းသွားတာမှန်ပါဗျာဒီအတိတွေကပဲတခါအစိအရလည်းပဲဘယ်လိုလုပ်ဖြစ်စေတာဆိုဒီအတိတွေကပဲအစိအရနေပြီးတော့အစိအဖြစ်နေလှည့်ပြောင်းမှုရအတွင်းထဲမှာဓာတ်တဘာဝတွေကပါပြီးသားပေါ့ဗျာနော်အဲ့လိုဆိုလိုတာကတော့ဖြစ်စေတယ်ဖြစ်စေတယ်ဆိုတာအဲ့လိုမလိုက်မဟုတ်လိုက်တာလေးနဲ့သာဖြစ်သွားတာမျိုးလို့လို့မဟုတ်ဘူးသူကိုယ်လည်းဝင်ပြီးပါဝင်ပြီးထမ်းဆောင်ရတာမှန်ပါဗျာအဲ့လိုမျိုးပေါ့ဗျာသူကိုယ်လည်းပါဝင်ပြီးတော့သစ်ပင်ဖြစ်ဖို့ရတဲ့သစ်စီကပါဝင်ပြီးထမ်းဆောင်တာမှန်ပါသစ်ဒီဖြစ်ဖို့ရတဲ့သစ်ပင်ကလည်းပါဝင်ပြီးထမ်းဆောင်ရတာမှန်ပါသစ်စီဖြစ်ဖို့ရတဲ့လည်းပဲသစ်ဒီရနေပြီးတော့ပါဝင်ပြီးထမ်းဆောင်ရတာအဲ့လိုကျေးဇူးပြုတယ်ကျေးဇူးပြုတယ်ဆိုတာသူကပါဝင်ပြီးထမ်းဆောင်ရတာမှန်ပါလူတစ်ယောက်ကလူတစ်ယောက်ကျေးဇူးပြုတယ်ဆိုတာလူတစ်ယောက်ရဲ့လှုပ်ဆောင်ချက်ဖြစ်တယ်ဒါကြည်တန်ကြီးတွေဟာလူစီကိုပါဝင်ပြီးထမ်းဆောင်တာအဲ့ဒါကိုယေရှုတယ်လို့ဒီလိုမျိုးလို့ပြောရတာအခုဥပကာရဖြစ်တယ်ပေါ့ဗျာပါဠိလိုဆိုရင်တော့ဥပကာရဆိုတာဟာဘုံတရားနဲ့မပြောက်ဘဲနဲ့သူ့ဘာသာသူဖြစ်တယ်ဆိုတဲ့သဘောဝတရားတွေသဘောဝသမားတွေဟာအဲ့ဒါကိုတော်တော်ခက်တာသဘောဝသမားတွေကဘာပြောလဲဆိုရင်တော့အဝိဓာကားတဲ့သင်္ခါရကိုယေရှုပြုတယ်ဘိစရာဥပကာရကယေရှုပြုတတ်တယ်လို့အဝိဇ္ဇာကဝိဇ္ဇာနေရာနေပြီးတော့သင်္ခါရကိုမဖြစ်စေနိုင်ဘူးတဲ့သူမှာအတ္တနိယတ္တိမရှိဘူးတဲ့သူများကိုအတ္တဖြစ်စေနိုင်တဲ့တ္တိမရှိဘူးပေါ့အဝိဇ္ဇာကနေပြီးတော့သင်္ခါရကိုဖြစ်စေနိုင်တဲ့တ္တိမရှိဘူးပေါ့တခါသင်္ခါရကလည်းပဲသူဟာသူလည်းပဲဖြစ်နိုင်ခွင့်မရှိဘူးတဲ့အတ္တတ္တိလည်းမရှိဘူးတဲ့သင်္ခါရမှာအတ္တတ္တိလည်းမရှိဘူးတခါတင်နာနေတော့ဝိညာဉ်ကိုဖြစ်စေနိုင်တဲ့အတ္တနိယတ္တိလည်းမရှိဘူးပေါ့။ကဲအဲ့လိုမျိုးများတောင်သူကနေပြီးတော့ပြတ်တယ်ဆိုတာအလုံးစုံကိုပြတ်သွားတာ။အတ္တတ္တိလည်းမရှိဘူးအတ္တနိယတ္တိလည်းမရှိဘူးတဲ့။အခုကျွတ်တို့ပြောနေတဲ့ဟာဒီလိုမဟုတ်ဘူးတော့။ကျွတ်တို့ကတင်းစေတစ်စေဟာအဲတိဗေတိဗေဖြစ်ဖို့အတွက်သူကိုယ်တိုင်းကိုပါဝင်ပြီးဝေထားလိုက်တာ။မှန်ပါ။သူ့မှာအတ္တတ္တိတင်းတိဗေဖြစ်စေနိုင်တဲ့တ္တိရှိတယ်။မှန်ပါ။အဲ့ဒီတိဗေကလည်းပဲแต่คุณน่ะว่าติติติโหยอ่ะด้วยติติโหผิดเสียနိုင်ในตัตติရှိတယ်မှန်ပါဗျာแต่ติติมาแล้วเป็นติเสโหผิดเสียနိုင်ในตัตติရှိတယ်မှန်ပါဗျာเออไอ้ตัวမျိုးโหลကိုပြောတာเออตุบาอัตตตัตติလည်းရှိတယ်อัตเนียตัตติလည်းရှိတယ်မှန်ပါဗျာเออติเปยเอလို့ผิดลาပြီးတော့ตุบาดูကြီးท้าတယ်ตัตติကိုရှင်းလာပါဘုရားမှန်ပါဗျာเอออัตตตัตติလည်းရှိတယ်เออติติเอလို့ติเปยကနေตีไปလိုက်တယ်ခါじゃဒီติติတွေပါလဲติเสแท้โหยอ่ะด้วยตุบาตัตติကိုอัตตตัตติရှိတယ်မှန်ပါဗျာသူဘာသူတတိဖြစ်ဖို့ရလဲတတိရှိတယ်တိစေဖြစ်ဖို့ရအတတိယတတိလည်းရှိတယ်တကယ်လို့ဒီအရိယတစ္ဆာပါလားရှိတယ်တယ်ပါဘုရားတဘာဝတစ္ဆာနဲ့ကြည့်တဲ့အခါကျတော့ဟိန္ဒုသံယုတ်ကနာတဘာနာတန်သဘောတရတစ္ဆာဥပါဒာဟိန္ဒုပိစေနပိစယောဆိုပြီးတော့ပြောတယ်ဟိန္ဒုကတကယ်ကျတော့တန်သဘောတရတစ္ဆာဥပါဒာအဲဟိန္ဒုသံယုတ်ကဟိန္ဒုသံယုတ်ကဓမ္မတွေကိုဟိတုဟိတရားတွေရနေတော့ဖြစ်စေနိုင်တဲ့တတိရှိတယ်လို့ဆိုတာတကယ်ကြတော့အတ္တတတိအတ္တနိယတတိမရှိဘူးလို့တို့လိုမျိုးလို့ဟိုသဘာဝတရားအနေနဲ့ပြောကြတယ်ပေါ့ဗျာနော်သဘာဝတရားပေါ်ဝင်တဲ့ကျုပ်တို့ဒီလူမှုတရားအနေနဲ့
တယ်လူလောကရဲ့တရားအနေနဲ့ရှိလိုက်တဲ့အခါကျတော့ဖြစ်စေအတ္တပင်ကိုဖြစ်စေနိုင်တယ်မမတစ်ပင်ကလည်းတင်တိကိုဖြစ်စေနိုင်တယ်မမတင်တိကလည်းပဲတစ္ဆေကိုဖြစ်စေနိုင်တယ်ဟောဒါသူခြားခြားလဲပြီတစ္ဆေအတ္တပင်တစ္ပင်ဖြစ်တစ္ပင်အတ္တဖြစ်တတိယတစ္ဆေဖြစ်အဲ့ဒါလိုပဲကျုပ်တို့လောရဟာကျုပ်တို့မျိုးစေ့တစ်ခုဖြစ်စေမမဗျာကျုပ်တို့ပါအဲ့ဒီမျိုးစေ့ဟာတစ်ခါထပ်ပြီးတော့မြေရေလေဆွဲဟာမျိုးလိုဝဉ္ကျင်အာယုံအထွေထွေနဲ့ကျုံလိုက်တဲ့အခါမှာသူ့ပါထလာတဲ့စိတ်တက်ကြီးတလန်းလန်းနဲ့မငြိမ်နိုင်မသက်နိုင်ကိုသူ့ပါဒါဖြစ်စေတယ်လို့ပြောရမှာပေါ့နော်အဲ့တော့ပြောမယ်ဆိုရင်တစ်ခုကတစ်ခုကိုဖြစ်စေတာတွေကိုအဲတိစ္ဆာဘောပါပါအတိတာလေလို့ဒီလိုပြောရမှာပေါ့နော်ဒုမှုမှာဖြစ်ရတယ်ကိုဒါအဲ့ဒီတိုင်းပဲဖြစ်နေစေတယ်လို့ပြောရမှာအဲ့ဒီတိုင်းပဲဖြစ်နေစေတဲ့အခါကျတော့ကျုပ်တို့ဒီပရိသတ်သဘောပါရဲ့ဖြစ်နေတဲ့ဖြစ်ရာကိလေသာရဲ့ကံရဲ့ဝိဘက်ရဲ့ဒီသုံးခုဖြစ်နေတဲ့ဖြစ်ရာကိုမသိဘူးလို့ဆိုလို့ရှိရင်ခုနကပြောခဲ့တဲ့အတ္တတတိလည်းတစ်ခုတိုင်းမှမရှိဘူးအတ္တနိယတတိလည်းတစ်ခုတိုင်းမှမရှိဘူးဆိုရင်ပရိသတ်သဘောပါနားလည်လို့ကိုမရတော့ဘူးမှန်ပါဗျာဘာမှမရှိတာဒီကိုပဲရောက်အောင်နားလည်တော့မှာဘာမှမရှိတာဒီရောက်အောင်နားလည်တော့အဲ့ဒါနိဗ္ဗာန်ရောက်အောင်မြင်တာဆိုပြီးကလည်းကကူရပြပေးတော့တာဗျာနော်အဲ့ဒါအတုံးကြဖြစ်ပဲမှန်ပါဗျာတုံးကြဆိုတာဘာမှမရှိတဲ့တုံးကြပဲမှန်ပါเออพุทธภาษาเนี่ยนิพพานဆိုတာလည်းပဲนิพพานကိုတုံညလို့ကလည်းပြောထက်ကြပြန်သေးတာဗျာမှန်ပါမှန်นิพพานဟာတုံညတနိဗ္ဗာန်ဆိုပြီးတော့นิพพาน3မျိုးရှိတယ်တုံညတနိဗ္ဗာန်နဲ့อานิมิตานิพพานอัปปนิฏานิพพานเนี่ยဟုတ်ပါဘူးပါဘူးนิพพานရဲ့นามเสียงเนี่ยပါတုံညတနိဗ္ဗာန်ဆိုတော့ပါတယ်ကြရတော့တုံညဟာนิพพานမဟုတ်ဘူးလို့ဒီလိုဆိုလို့တာပေါ့ဗျာတကယ်ဆိုတော့นิพพานဟာဘာလဲนิพพานဟာဒုက္ခนิโรธဒုက္ခမရှိတာပဲဖြစ်တယ်တမန်ပါဗျာနိဗ္ဗာန်ဟာဒုက္ခนิဒုက္ခသမုဒယတို့ရဲ့ငြိမ်းရပဲဖြစ်တယ်ဟုတ်ပါဗျာဒုက္ခရဲ့ဒုက္ခသမုဒယရဲ့နှစ်ခုမရှိတာပဲဖြစ်တယ်ဒုက္ခနဲ့ဒုက္ခမဟုတ်တဲ့ဒုက္ခဖြစ်ကြောင်းမဟုတ်တဲ့အရာတွေကတော့ရှိနေတာပဲဟုတ်ပါဗျာဒါကြောင့်မလို့နိဗ္ဗာန်ဟာဘာမှမရှိတာမဟုတ်ဘူးလို့ဒီလိုဆိုလိုတာပေါ့ဗျာတော့အဲ့တော့နိဗ္ဗာန်ရောက်တယ်ဆိုတဲ့ကျုပ်တို့ဗုဒ္ဓဘုရားသူနိဗ္ဗာန်ရောက်ပြီးနေပြီပဲမှန်ပါဗျာပြောရစေဘောဓိဝေကလေးကပရိနိဗ္ဗာန်ကိုသူရောက်နေတာလို့ပြောကြတာပရိနိဗ္ဗာန်ထေဝွင့်ကျင်ကိုနိဗ္ဗာန်ကိုရောက်နေတာဒါပေမဲ့ကျုပ်တို့ကသေပါပဲနိဗ္ဗာန်ရောက်တယ်လို့ကလည်းသိပေးကြတော့တာဗျာနော်တကယ်အဲ့လိုနိဗ္ဗာန်ရောက်နေမဲ့သူ့မှာရုပ်တွေမရှိဘူးလားရှိပါသူ့မှာစိတ်တွေရောမရှိဘူးလားသူ့မှာတခြားတခြားအသိဉာဏ်နဲ့ပညာတွေရောမရှိဘူးလားရှိနေတာပဲဒါရီယတမှုရလည်းမမဟုတ်တာဆိုတော့ဒုက္ခလည်းမမဟုတ်တာဆိုတော့ဒါရီယငြိမ့်မှုမဟုတ်ဘူးလေဆက်ငြိမ့်တယ်ငြိမ့်တယ်ဆိုတော့ဘာမှမရှိဘူးအောင်ငြိမ့်တယ်ဆိုရင်ဘာမှမရှိတင်ပါတော့ဘာမှမဟုတ်တော့ဘူးလို့ပြောတော့ပါဗျာဒါအဲအဲ့လိုမျိုးလို့ဆိုတော့အဲ့ဒီခုနကနိဗ္ဗာန်ဆိုတဲ့အရာတကယ်တမ်းကျတော့ရှိနေတယ်လူပါဘာတွေရှိနေတယ်တလဲလို့မေးလို့ရှိရယ်လူအရာလူလောကရဲ့ဒုတဲ့ရဒုတဲ့ကြောင့်အပိုင်းဆိုင်ရာဒီပြောဆိုနေကြတာတွေမြုပ်မှုနေကြတာတွေဒေထိုင်းနေကြတာတွေရှိတာပေါ့အဲ့ဒါကြီးရှိနေမှလဲလူလောကကြီးကငြိချမ်းကြပါစီပင်ကြပါသာယာကြပါပေါ့လားအဲ့ဒီငြိချမ်းစီပင်သာယာဖို့အတွက်လူတွေရဲ့ရိုးရိုးအရိယာပစ္စာဆိုတဲ့ဟာလည်းပဲကတန်တမခဲ့ပေါ့အဲ့ဒါကြောင့်မို့လို့ဒီသမုဒယအရိယာပစ္စာဆိုတာမတပါလဲအပြောတွေအလုပ်တွေအနေတွေကြိုးစားတွေနှိုးကြတွေစိတ်ထားတွေအမြင်တွေအတွေးတွေဒီချက်ရှိချက်ပေါ့အဲတမာတဲ့အချက်ရှိချက်ကတော့အဲတမာတဲ့အပြောတွေအလုပ်တွေအနေတွေကြိုးစားတွေနှိုးကြတွေစိတ်ထားတွေအမြင်တွေအတွေးတွေဒီချက်ရှိချက်ဆိုတော့တမာတဲ့အပြောအလုပ်တွေနဲ့တမာတဲ့အပြောအလုပ်ဆိုတာစမ်းကြည့်တာဆိုတော့တမာတဲ့အပြောအလုပ်တွေပြောလုပ်သွားပြီဆိုရင်မတမာတဲ့အပြောအလုပ်တွေသိရမှာပေါ့မှန်ပါဗျာအဲမတမာတဲ့တမာတဲ့ဂျူးသားနှိုးကြစိတ်ထားတွေလုပ်ရင်လည်းမတမာတဲ့ဂျူးသားမှုကဘယ်လာလို့ရတော့ခွလဲမတမာတဲ့နှိုးကြမှုလည်းပဲမနှိုးကြနိုင်တော့ဘူးမတမာတဲ့စိတ်ထားမှုမျိုးနဲ့လည်းသူစိတ်မထားနိုင်တော့ဘူးမတမာတဲ့စိတ်ထားဆိုတာမတမာတဲ့ဇာတိဝင်စားတာကိုပြောတာနော်တမာတဲ့စိတ်ထားဆိုတာလည်းတမာတဲ့ဇာတိဝင်စားတာလို့သူပြောရမှာအဲတမာတဲ့အမြင်နေတဲ့အတွေးတွေကိုတွေးပြီးဆိုရင်မတမာတဲ့အမြင်နဲ့အတွေးဆိုတာတွေကတော့ငုတ်သွားရပြီပေါ့ပြုတ်သွားရပြီပေါ့အဲဒီလိုမျိုးလို့မတမာနဲ့တမာကတော့မတမာတွေလုံနေရင်တမာတွေတတ်ပြတယ်တမာလား
အဲ့တော့သူလည်းမဲ့လို့တော့ပြောရတာပေါ့ဓမ္မတမာမဲ့ပေါ့နော်တမာတဲ့မဲ့တွေကိုလုတ်ပြီးဆိုရင်တမာတဲ့မဲ့တွေကဒေးကိုရတာပေါ့အဲ့လိုဆိုတော့သူလည်းတမာလည်းပဲမဲ့ပဲပေါ့တမာတဲ့မဲ့ကတော့အရိယာဖြစ်စီတာဖြစ်တဲ့အတွက်အရိယာမဲ့မတမာရာတော့ကုဏရာဒီဘုရားမဲ့ပေါ့ဗျာတော့ဒါဘုသောဘာမဲ့ပေါ့ဗျာမတမာတဲ့ပဲဘုသောဘာမဲ့ကဘာဖြစ်လို့ဘုသောဘာမဲ့ဖြစ်တာလဲဆိုတော့အရိယာမဲ့ကိုတတ်တာအဲ့ဒါကြောင့်မလို့သူ့ဘုသောဘာမဲ့လို့ပြောရမှာပေါ့နော်အဲ့တော့ကျွတ်တို့အခုအရိယာမဲ့ကိုပွားကြပြီလို့ဆိုလို့ရှိရင်အရိယာမဲ့ပွားတယ်ဆိုရင်ဘာစားပွားမှာတော့လို့ဆိုတော့အရိယာမဲ့မှာအစုအနေနဲ့ဆိုရင်တော့တိလအစုအတ္တမာတိအစုပညာအစုဆိုပြီးတော့ဒိဋ္ဌာ300ရှိအောင်တိလတမာတိပညာဆိုတော့မှန်ပါဒိဋ္ဌာဆိုတဲ့စကားလုံးကကလေးကိုလည်းပဲမှတ်ကြပါဗျာကျင့်စရာလို့အဓိပ္ပာယ်ရပါတယ်မှန်ပါကျင့်စရာကိုဗမာလိုကြကြလေးခေါ်လိုက်တော့အကျင့်လို့ပြောပါဘူးမှန်ပါဒါအကျင့်အတွက်ဒါတရားကိုသိခါလို့ခေါ်တာအကျင့်ကိုသိခါလို့ခေါ်တာဖြစ်တဲ့အတွက်ကိုယ့်ရဲ့ကြည့်ရမယ့်အရာကိုသိခါလို့ခေါ်တာဖြစ်တဲ့အတွက်ကြည့်ရမယ့်အရာကဒီမဲ့ထဲမှာမဲ့ဧကာရီအတိုင်းမပြောဘဲနဲ့ဆိုလို့ရှိရင်ကြည့်ရမယ့်အရာတွေနဲ့ပြောလို့ဆိုလို့ရှိရင်ဘယ်နှပါရှိလို့ဆို၃ပါရှိတာပေါ့နော်တိလအကျင့်တမာတိအကျင့်ပညာအကျင့်လို့၃ပါရှိတယ်တိလအကျင့်ဘက်ကအဲတမာတဲ့အပြောအလုံးအနေဟောဒီသုံးခုကိုဒါတိလအကျင့်လို့ပြောရမယ်အဲတမာတိအကျင့်ကြတော့တမာတဲ့ကြိုးစားမှုရဲ့နှိုးချမှုရဲ့စိတ်ထားမှုရဲ့အဲဒီသုံးချက်ကိုတော့တမာတဲ့အကျင့်လို့ပြောရမယ်နောက်တစ်ခါတမာအတိတမာတဲ့ဒါအတိသုံးခုနှစ်ခုရှိတယ်ဗျာသူကြတော့တမာတဲ့အမြင်နဲ့တမာတဲ့အတွေးကိုဒါပညာသိခါလို့ပြောရမှာပေါ့နော်အဲ့တော့ပညာရဲ့တမာတိရဲ့တိလရဲ့အဲ့လိုသုံးခုရှိတယ်တိလရဲ့တမာတိရဲ့ပညာရဲ့တကယ်ဆိုတော့တချို့ကပညာနဲ့ကြည့်ရမယ်ပညာနဲ့ကြည့်ရမယ်ပညာစကြည့်ရမယ်လို့ဒီလိုလည်းပြောတတ်ကြတယ်ဗျာမှန်ပါတကယ်တော့ပညာစကြင်ဖို့လို့ဆိုတာဘသူရပါတော့မှန်ပါဗျာလူဆိုတာမလုပ်ခဲတဲ့တတ်တဲ့သူဆိုတာဘယ်ရှိပါတော့မှန်ပါလုံးမတတ်တာလို့ဆိုတော့လုံးတာတိလအလေးတိလပဲဗျာမှန်ပါဗျာဟုတ်တော့အဲ့တော့ပြောမစင်တော့တိလကိုကျွတ်တော့တာမကြည့်မဲနဲ့ကတော့ပညာပဲလုံးလုံးဖြစ်နေပါတော့မှန်ပါတိလကျင့်ပြီးမှအဲ့ဒီတိလကနေသိရတဲ့အသိတွေအကျွတ်တော့ထွက်လာတာကိုအဲ့ဒါကိုနောက်ဆုံးပိတ်ထွက်လာတဲ့ဟာဆိုတော့ပညာပေါ့ဗျာနော်အဲ့ဒါပေါ့နော်အဲ့တော့တိလရဲ့တမာတိရဲ့ပညာရဲ့ဆိုတာနံပါတ်1ကတော့တိလကိုစကျင့်ဖို့ပဲမှန်ပါတိလကိုစကျင့်တဲ့အခါမှာတိလကျင့်လို့ကောင်းသွားတဲ့အကောင်းနဲ့တမာတိကျင့်သွားလို့ကောင်းသွားတဲ့အကောင်းပညာကိုပေါက်ပြီးကျင့်နေလို့ကောင်းတဲ့အကောင်းကောင်းတဲ့ဟာအတူတူပါပဲဗျာတိလကိုတော့အာဓိကလျာဒအစားရဲ့အကောင်းကိုအတိပဲရောက်တာပေါ့နော်အဲတမာတိကိုတော့မေ့စေကလျာဏအလေအကောင်းပေါ့ဗျာအဲဒါပညာကြတော့ပရိယောသတာကလျာဏလို့ဘယ်လိုပြောလို့ပြောရမလဲသုံးကောင်းတာပေါ့နော်အကောင်းဆုံးတာအဲအဲ့ဒါကိုပညာလို့ဆိုလို့ပြောကြပါလို့နော်အဲသီလရဲ့သီလဟာပညာကောင်းတာနဲ့အတူတူပဲခေါ်တယ်မှန်ပါဗျာတမာတိကောင်းတာနဲ့လည်းအတူတူပဲခေါ်တယ်တပါးရီကလည်းအဲ့လိုပဲဒီလာကောင်းတာနဲ့အတူတူပဲကောင်းတယ်ပညာကောင်းတာနဲ့အတူတူပဲကောင်းတယ်ဒါပေမဲ့အတူတူပဲကောင်းတာဖြစ်ခဲ့တာနဲ့ဘယ်နဲ့ကြောင့်အဲဒီလာကနေတပါးရီကပညာတွေသွားနေရတယ်လေပညာတပါးရီကနေလည်းပညာတွေကိုဘာလို့သွားနေရတယ်လဲလို့ပြောရင်အဲ့ဒီအကောင်းကြီးအတူရှည်တွေခွာတယ်ကောင်းတာကတော့အတူတူပဲမှန်ပါအတူရှည်တွေဘယ်လိုခွာတယ်လဲလို့ဆိုတဲ့အခါကျတော့ဒီလာအကောင်းကသူကပြောနေတော့မကောင်းတာကိုသူပဲတာမှာသူကခဏပဲသူကပဲတယ်ပေါ့ဗျာနော်အဲအဲ့လိုပဲခဏပဲပဲတာဆိုတော့သူပဲတာနိုင်တော့ကောင်းတယ်ဒါပေမဲ့သူပြန်ပြီးတော့မပဲနိုင်တဲ့အဖြစ်ကိုဒီလာတော့ပြန်ပြန်ပြီးရှင်းရှင်းသွားတတ်တယ်ဒါကြောင့်မလို့သူ့အကောင်းကအစပဲကောင်းတယ်အဲသူကတကယ်အဆုံးတိုင်ပြီးဆုံးတဲ့အချက်ဒီကောင်းတာမဟုတ်ဘူးပေါ့။တမာရီကလည်းအဲဒီတိုင်းပဲမေးစေကလျာဏလို့ဆိုတဲ့အတိုင်းပညာအကောင်းထိအောင်မျိုးတော့မကောင်းဘူးပေါ့။အဲသူကလည်းပဲဘယ်လိုကောင်းတယ်လဲလို့ဆိုလို့ရှိရင်သူပဲတာကသူခွာပြီးပဲတာ။မျက်နှာလွှဲပြီးပဲတာပေါ့ဗျာ။ဒါအမတန်ကြီးပတ်ယူရှာစရာကောင်းတဲ့အရာတွေကိုကျွတ်လို့မြင်ရတယ်လို့ဆိုလို့ရှိရင်စိတ်နှလုံးမသာရဘူး။အဲလိုစိတ်နှလုံးမသာရတော့အဲ့ဒါကိုပြောင်းချင်တယ်ဆိုလို့ရှိရင်
เนี่ยน่ะอูเว่แห่ไหลเลยเนี่ยน่ะอูเว่แห่ไหลไปเลยสิเนี่ยน่ะอูเว่แห่ไหลไปสิดีอยู่ชาเสื้อซุ๊ยเสียดิอูไม่มีอะไรหมดล่ะเนี่ยอูมาตะคาตะคาจุ๊ดโหลสิขาไอ้ตาแตกจ๋าเลยสิเดี๋ยวชั่วไอ้ตานี่ฟุลุสิอ๋อแต่ตะกูอยู่ชาเสื้อซุ๊ยเสียก้องละเอาเล่าดิตะคู่ๆตะย้วยๆเนี่ยบ่เนี่ยเบลูเลิกวีจีนี่ทั่วไปแล้วดอกไม่ติแน่อูรู้สิแหละแต่ตะเกเราตู้เมียนเนี่ยได้คําว่า ก็ไม่มีอะไรอูรู้สึกเลยเชิงก็อกโนอลงชုံเล้ลงถ่าไล่ไปเลยเนาะถ้าตะยี้กูวิคขปนะหลุดูเปล่ามาบ่เนี่ยเนาะตู้เนี่ยอ้างว่าวิคขปนะอ้างบ่คุณน่ะตีละเนี่ยอ้างจ๋าတော့ตะเพียงก็อ้างหลุดูเปล่าบ่เนาะตีละซ้อมตีนี่หลุดลงตะเนี่ยที่ดูก้าวนี่ล่ะบ่เนาะลงตายี้กูเฉยๆอีหลุดได้เฉยๆอีก้าวนี่มาบ่เนาะแต่ใต้เฉยๆอีหลุดได้เนี่ยนี่ถ้าไม่ใช่อูเออดูเว้ ธรรมธาตุจ๋าเลยธรรมธรรมาธิจ๋าเลยเนาะเลยเวตีละเลยรอเฉยๆอีรอลงไปวิคขปนะบ่เนี่ยตัวเมญนาล้วยนี่ไล่ไปรู้สึกเนาะเมญนาล้วยล่ะสร้าတော့ล้วยไปเนาะเปียไม่ได้ไม่ชินที่ตัวล้วยนี่มาเว้ยโหดธรรมธาตุตัวถ้าถ่าเราไม่รู้เอ้ปัญญาก็တော့ตมุสีตะอกองธรรมธาตุตมุสีตะอกองก็ตัวอยากก้องก็ไปเราไม่รู้ว่าตาเปียไปแล้วล่ะเราบ่เนี่ยธรรมธาตุเออดีตีละโหจุโลลงจ๋าได้คํามา ทีวีล่ะโหเมี้ยนออกลงจ๋าได้คําว่าเมี้ยนออกลงได้บ่รู้เว้ยมามาเมี้ยนออกลงได้บ่ไม่รู้ได้คําจ๋าทีล่ะโหยุ่งจีเจ็ดเนี่ยลงออกจ๋าได้มามาบ่รู้สิเนาะกูก็ไม่อยากได้หรอกมามากูก็ไม่อยากได้หรอกสุดแล้วคําจ๋าเนาะย่าออกด้วยตะดายุ่งจีเจ็ดเนี่ยเว้ยสุดแล้วอ้าแท้ไปแล้วไปลงได้มาบ่มามาเอาเลใส่ได้หลูฤโลบ่ เออเลวเลเรมาชั่วนี่ดีๆเเละมาท้วนแยกพี่ตะคาเเละดาตะบ้าเป็นเนี่ยกูใส่เเละรู้สิดีตะบ้าเป็นก็ตีลาแม้หาก็เบยดีนี่มันไม่ตีเลยบ่ล่ะครับเบยดีนี่มันไม่ตีเลยเว้ยแม้ดีเป็นหาหาใส่ไล่ไปแล้วရှင်มาเเละบ่ရှင်มาแล้วเเละจี้มาเเละบ่จี้มาแล้วเเละตีมาเเละบ่ครับเออไอ้โหลดายุ่งจีเเละเลุเนี่ยล่ะดีจ้าเเละเบยโม้อ่ะเพ็ดตัวมาเเละบ่ตีอูเบยยังเพ็ดตัวมาเเละเลยบ่ตีอูห่มเนาะเออไอ้โหลမျိုးรู้สิ เช่นไหนนาเนี่ยอายชีไปมั้ยลูกเลยเว้ยยุ่งอ่ะอะยินโนอ่ะไต่ตรงอ่ะดอกบ้าจี้อ่ะเว้ยตีด่าเว้ยบ่ล่ะอะคูแล้วเว้ยมาไส้ด่าจี้มาว่ะตีมาว่ะเนี่ยเลไส้แต่ตู่ได้หาสังสภาฤยะๆเล็บเว้ยเลยสรว่ายุ่งจี้ด่าเว้ยบ่ล่ะครับอะคูแล้วเว้ยตีละลงจ่าได้ตู่เลยเว้ยเออคุณน่ะตู่ยะไม่หาတော့ไม่มีอ่ะดิตู่อยู่แน่เว้ยตู่ได้แบบมามาอะย่ามาดิอะย่ามาสรว่าถ้าเนี่ยเว้ยไอ้เราโห ယုံကြည်ချက်နဲ့ပဲအားထည့်ပြီးတော့ဆိုက်နေတာအဲလုံးမရပါဘူးဗျာအဲ့ဒါကိုဒီလာပြီးတော့ပါဘောအဲ့ဒါလို့လုံးတဲ့အခါကျတော့ပန်းလဲပန်းတယ်ပန်းတာဘာဖြစ်လို့ပန်းတာလို့ဆိုရင်တော့မလုံးချင်ဘူးမလုံးချင်တာကြီးကိုလုံးနေရတဲ့အခါကျတော့ဒါပန်းတာဘောလို့သူပြောရပါဘောနော်အဲ့လိုဖြစ်တဲ့အတွက်ဒါဒီဒီလာကိုယုံကြည်ချက်နဲ့ပဲလုံးကြရတယ်အဲ့သူ့တဲ့မတတ်ဘူးကိုအဲ့ယုံကြည်ချက်နဲ့လုံးရ
တဲ့မွေးဘူးတော့ခက်တော့မယ်။ဟိုရေထဲမှာတခါတည်းနားရဖားနေတဲ့လူကမဖားရဘူးလို့သာလုံးလိုက်လို့ရှိရဲ့။ငါဖေလို့လုပ်ပြီးတင်းစားမလို့ခါတယ်။ဟောသူစဉ်းစားတော့မှာပေါ့နော်။အဲ့လိုမျိုးလို့ပဲတကယ်ပဲလူကပစ္စည်းတွေခိုးပြီးစားနေတယ်လို့ဆိုရဲ့။မခိုးရတော့ဘူးလို့ဆိုလို့ရှိရဲ့။အာငတ်ခံရမလား။ဟောဒီလိုမျိုးလို့ဖြစ်တော့မှာပေါ့ဗျာနော်။အဲဒါကြောင့်မလို့ဒါတော့ယုံကြည်ချက်ကိုသာအုပ်တဲ့ချက်ထားပြီးဒီကလာအဲ့ဒါလေးကိုပိုက်ပြီးဒီကလာဒါဒီဒီသီလကိုလုံကြလုံအောင်လုံကြရတယ်အဲ့ဒီသီလကိုလုံအောင်လုံကြရတာဆိုတာဒီပြောတာ ਈ တယ်ဆိုတော့တော်တော်ကြီးတော့အချိန်အချိန်ကတော့ပူသားပြီးရှည်သွားပြီဒါပေမဲ့ပြောတော့ဥပဖြစ်ပါဘာပြောမလဲလို့ဆိုလို့ရှိရဲ့အဲ့ဒီသီလတွေကိုဒီစောင့်တည်ကြတဲ့အခါမှာဒီသီလတွေကိုแต่คุณน่ะอกุโลทีละเว้ยจุตัวทีละโหลเปาะๆเนี่ยเนาะอกุโลกูท้าวตีได้ทีละกูก็ทีละโหลเปาะๆเนี่ยกามกุโตฤแล้วเว้ยจุตัวลุจักเหรอล่ะครับไอ้กามกุโตฤแล้วเว้ยตัวนี้ภิแล้วเวสาวาสาได้มาด้วยมาเนาะครับโหเนาะกามกุโตแล้วเวสาวาสาได้มาด้วยมาอกุโตกูเวสาวาสาได้ด้วยอ่ะล่ะครับด้วยเลยเปียครับอกุโตกูเวสากัมมันตาได้ด้วยอ่ะล่ะเวสาอาชีวาได้ด้วยอ่ะล่ะด้วยเลยเปียအဲစားတဲ့ပေထဲမှာကိုကလည်းဒုစရိုက်ဆဲပါဆိုပြီးတော့ဟောမိစ္ဆာအာဇီဝတွေအဲမိစ္ဆာဟောအစာတွေမိစ္ဆာကမ္မန္တတွေကာယဝစီမနောတွေနဲ့ပြောတတ်ကြတဲ့လေးထားရှိမှန်ပါဗျာကာမကုသိုလ်ကိုကြတော့
ဒုစရိုက်ဇေနဲ့ကလည်းမဟုတ်ဘူးဗျာမှန်ပါဗျာဒုစရိုက်ဇေနဲ့မဝင်တော့ကာမကုသိုလ်ကိုအဲတမောဝါဒဖြစ်အောင်ဘယ်လိုလုပ်မလဲအဲတမကမ္မန္တဖြစ်အောင်ဘယ်လိုလုပ်မလဲတမအာဇီဝဖြစ်အောင်ဘယ်လိုလုပ်မလဲလို့ဆိုတော့အဲကာမကုသိုလ်ကိုလည်းပဲတကယ်တော့ကာမကုသိုလ်ကလည်းမိစ္ဆာဝါစာမိစ္ဆာကမ္မန္တမိစ္ဆာအာဇီဝတွေလည်းလုပ်ကြတယ်ဗျာမှန်ပါဗျာတခါယူပကုသိုလ်ကြတော့ဘောလုံးမေးတော့လဲသူလည်းမိစ္ဆာဝါစာမိစ္ဆာကမ္မတာမိစ္ဆာအာဇီဝနဲ့လောက်ကြတယ်ဗျာ။သာယဘကုသိုလ်လည်းမိစ္ဆာဝါစာမိစ္ဆာကမ္မတာမိစ္ဆာအာဇီဝနဲ့လောက်ကြတယ်ပဲပေါ့ဗျာနော်။အဲ့လိုဆိုတော့ဒါရီယာဘယ်လိုလုပ်ပြီးတမ္မဝါစာဖြစ်အောင်လုပ်လဲ။အကုသိုလ်တမ္မဝါစာဖြစ်အောင်လုပ်တာနည်းနည်းတော်သေးတယ်ပြောလွယ်သေးတယ်ပြောပါပေါ့နော်။ဒါလိုဆိုတော့လိန်ပြောတာကငါလိန်မပြောဘူးလို့ဆိုရင်အဲဒါပြောမှဆိုတော့တမ္မဝါစာဖြစ်ခဲ့ရလို့ပြောပါပေါ့နော်။เออไอ้หลุမျိုးหลุอกุโตကိုจွတ်တော့နေပြီးတော့อกุโตกันကိုเออတမောဝါစာဖြစ်အောင်တမကပဒဖြစ်အောင်တမအဇိဝဖြစ်အောင်ล่ะเนเน่လုံးလို့လွယ်သေးတယ်လို့ပြောကြတယ်လွယ်သေးတယ်လို့လူတွေထင်ရเสียရှိတယ်ပေါ့เนาะတမကုโตกันကိုတမဝါစာတမကမဒတမအဇိဝဖြစ်အောင်ကျင့်ကြလို့သူဘယ်လိုများကျင့်မှာပါလိမ့်လို့ထင်ကျင်เสียလို့ဖြစ်တယ်ဗျာမှန်ပါเออไอ้หลุပဲယူမနဲ့အာယူပါဖြစ်တဲ့ကုโตกันတွေကိုလည်းပဲတမောဝါစာဖြစ်အောင်ဘယ်လိုလုပ်လို့သမဂမတာဖြစ်အောင်ဖြစ်အောင်သမအာဇီဝဖြစ်အောင်ဘယ်လိုလုပ်မလို့ဆိုတဲ့အခါကျတော့ကတ်သွားတယ်လို့သူပြောပါတော့နော်အဲဒီလိုမျိုးလို့ဖြစ်တဲ့အတွက်အကုသိုလ်ကံကိုသမဝါစာသမဂမတာသမအာဇီဝဖြစ်အောင်လုပ်တဲ့သူကအဲဒီသမဝါစာသမဂမတာသမအာဇီဝဖြစ်တဲ့သီလတွေပေါ်မှာသူရောက်ပြီလို့ဆိုရင်အဲဒီဘဝနေပြီးတော့ပြန်လျှောက်ပြီးမသွားအောင်သမဝါယာမသမတတိသမသမာဓိတွေနဲ့သူပွားတော့မှာနော်အဲဒါကကာမကုသိုလ်ကံကိုတဂါဂါမိမဲ့ပုဂ္ဂိုလ်ကနေပြီးတော့မဖြစ်မဲ့ပုဂ္ဂိုလ်ကနေပြီးတော့ပေါ့နော်အဲကာမကုသိုလ်ကံကိုတမဝါစာတမကမ္မန္တတမအာဇီဝဖြစ်အောင်သူလည်းပဲဒီလားလို့ဝင်လိုက်တယ်ဗျာမှန်ပါဗျာပြောပါစင်တော့ကာမကုသလာဝိရာမဏိလို့ဟုတ်လို့ရတော့ပါဗျာမှန်ပါဗျာမှန်ပါဟုတ်တော့မှန်ပါကာမကုသလာဝါစာဝိရာမဏိကာမကုသလာအဲကမ္မန္တာဝိရမဏိကာမကုသလအာဇီဝဝိရမဏိလောရပါဗျာမှန်ပါဗျာအဲလုံးဝဆိုရင်ဘယ်လိုလုပ်ပါလို့သူ့လည်းတော်တော်လေးစိတ်ဖြာပြီးကြည့်ရတော့မယ်အနေထားရှိတယ်လို့ပြောကြတယ်နော်မှန်ပါဗျာအဲဒါလို့ဆိုရင်ယူပါယူပါတွေကြတော့လေဒီတိုင်းပဲအဲယူပါယူပါကုသလဝိရမဏိလောရမှာပဲဗျာမှန်ပါဟာယူပါယူပါကုသလဝိရမဏိဆိုရင်အဲ့ဒါနဲ့ဒါရီဟာကောင်းတဲ့ဟာတွေပဲလို့မကောင်းတဲ့ဟာလို့တို့တို့ဘာတော့ကြောက်တာမဟုတ်ဘူးပဲလို့အဲ့လိုမျိုးလို့ဖြစ်တယ်ဗျာတော့အဲ့လိုဆိုတော့ဒီအရိယာမက်ကိုဝါတဲ့အခါမှာတော့ဒီသီလတော့တက်ကိုတက်ရတာသမာဓိအကုသလကုသိုလ်အကုသလကိုရှောင်ကျင်တဲ့ကုသိုလ်မက်လည်းတက်ရမှာပဲကာမကုသလကိုရှောင်ကျင်တဲ့အဲကုသိုလ်မဲ့လေကုသိုလ်မဲ့ကတက္ကရာခမိဘက်ပေါ့နော်အဲယူပါကုသလကုသိုလ်ကိုရှောင်ကျင်တဲ့အဲဘက်ကတော့အနာဂါမိဘက်ပေါ့နော်အာယူပါကုသိုလ်ကိုရှောင်ကျင်တဲ့ဘက်ကတော့အရဟတမဲ့ဆိုတော့ဒီရှောင်ကျင်တာပေါ်မှာကဘယ်လိုလုပ်တတ်ကြမလဲလို့ဆိုတော့မရှောင်ကျင်ဘဲနဲ့လွတ်မြောက်နေတယ်ဆိုတာကတော့လည်းပဲကိုလုံးလို့ရထားတယ်ကိုဟာမဟုတ်ဘူးပေါ့ဗျာနော်အဲဒီလိုမျိုးလို့ဖြစ်တဲ့အတွက်ရှောင်ကျင်ကြရပါပဲဗျာနော်ကဲတချိန်ကတော့ဒီလောက်ပဲကြုပ်လို့ရှေ့ကြရပါဗျာနော်ဘိုးပြီးတည်းလောသွားပြီဗျာနော်အဲဒါလေးကိုလက်ပြန်ကြတော့တော့သုံးတော့တက်လို့ရကောင်းပါရဲ့လို့ပြောရတော့ပါမဆုံးတော့ဘူးတက်ကြအောင်ရအောင်ဆက်လက်ကြပါကဲဒီလောက်နဲ့ပဲဒီကနေ့တော့ပြန်ပတ်သားတဲ့ခိမ့်ပါပြင်တဲ့သုံးချိန်လောက်ဒါရုခေါ်ပေးကြဗျာဒါရုဒါရုပါဗျာ